ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်22ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူတန်ရောစဉ်ဆွတ်မနိဗ္ဗာန်ရပုံတရားတော်ဒီရေးလဲလဲဖြေပုံဘုရားဝါတို့ကြားရလိမ့်မယ်နော်ဘယ်လိုကျင့်ကြံပြီးဘယ်လိုကြိုးကုပ်တဏ္ဍပြရောက်တာကဘယ်လိုกว่าနိဗ္ဗာန်ရောက်တာကဘယ်လိုกว่าနိဗ္ဗာန်မရောက်နိုင်တာကဘယ်လိုกว่าဒီ3မျိုးကိုဝဆဘုံနာကမဲလို့မေဇိမဗန္နတပါဠိတော်မှာဘုရားသခင်ကိုရမေကြီးကဖြေထားတာရှိအဲ့တော့ဟိုမှာတော့ဖြေထားတာရှိတော့ဒီကဆရာသမားလုပ်တဲ့ပုဂ္ဂိုလ်ကတော့ဒကာဓမ္မတို့ဒီလိုကျင့်ဒီလိုရောက်တယ်ဆိုတဲ့ဥစ္စာကျင့်စဉ်နဲ့ကွာထဲ့ပြီးဒီကလာပေးလိမ့်မယ်လို့အောင်းမေရမေဇိမဗန္နတပါဠိတော်မှာဒကာဓမ္မတို့ပါဠိတော်လို့ဆိုဖြင့်အားလုံးဒကာဓမ္မတွေမှတ်เสียကယဟန္တာတွေဟောတာမဟုတ်ပါဘူးကွာကိုကိုရမြတ်ကြီးကိုယ်တိုင်ဟောတာပါလို့ဆိုတာတစ်ချက်မှတ်မှန်ပါဘူးယဟန္တာတွေဟောတာကိုဘုရားကလက်မှတ်ထိုးတာလည်းရှိသေးတယ်မှန်ပါငါဟောတယ်လို့ပဲကွာဆိုပြီးလက်မှတ်ထိုးတာလည်းရှိအခုကတော့ကိုကိုရင်အမေခံပြီးဒီကလာဘုရားရဲ့ကိုရောမြအမေခံပြီးဒီကလာဘုရားကိုရောမြကိုတေဝိဇ္ဇာဘုံနာဒီဘုံနာကမဲလို့ဘုရားခင်ကိုရောမြကြီးကဖြေတယ်လို့မှတ်ရမယ်နော်ခဲ့တော့ပြန်ဘုရားခင်ကိုရောမြကြီးဒီဝေသာလိပြည်မှာသရဏသုံးပြီးဒီကလာနေတဲ့ခါမှာမနဲ့ဝေသာလိပြည်တဲ့ဆုံးခံကြွမယ်လို့ဆိုပြီးတပိတ်ပိုက်ပြီးထွက်လာခဲ့သူကတော့ထွက်လာတဲ့အချိန်မှာဘုရားသခင်ဘုရမေကြီးကနေစောပါသေးတယ်လေစွန့်ကျင်ကွန့်ကျင်နည်းနည်းစောပါသေးတယ်ဧကဗုံသရိကဆိုရက်ပြပိုင်ရန်နေနေတဲ့နေရငါခိတ္တဝင်ပါဦးမယ်ဆိုပြီးကလည်းဘုရားသခင်ဘုရမေကြီးကလှည့်ပြီးကလည်းဝင်လိုက်ဝင်လိုက်တဲ့ဟိုကနေရာတိုင်းနေပေးပြပိုင်ရန်တွေကအာဇီဝကတွေကနေရာတိုင်းနေပေးကြပေးပြီးဒီကလာဘုရားသခင်ကိုရပြကြီးနဲ့ရှင်းစွာပြောမှအာလပတန်လပစကားတွေပြောပါလေပြောပြီးဒီကလာဘုကဝိသဗုံနာကမေးလိုက်ဘယ်လိုမေးလိုက်ပါတော့ဆိုတော့ရှင်ဘုရားတဲ့ရှင်ဘုရားဤဂုံတရင်ဟာအမှန်မှမွေးပါတယ်ဘယ်လိုများဂုံတရင်မွေးသရုံကပြောစမ်းပါဦးရှင်ဘုရားအဲ့နေလဲအလုံးစုံသိတာပဲထိုင်နေလဲသိတာပဲသွားနေလဲသိတာပဲစားနေလဲအလုံးကိစ္စတွေအကုန်သိတာပဲလို့ဂုံတရင်တွေကအမှန်အပြတ်နှံပါတယ်ကွာအမှန်အပြတ်နှံပါတယ်ခရားဒါကြောင့်ရှင်ဘုရားဒီသူများချိန်မွန်းတဲ့အတိုင်းသူများပြောဆိုတော့အတိုင်းဟုတ်ပါရဲ့လားသွားနေလဲအကုန်သိစားနေလဲအကုန်သိအိတ်နေလဲအကုန်သိရနေလဲအကုန်သိနေရာတိုင်းမှာမသိတဲ့နေရာသူမရှိဘူးလို့ဂုံတရင်ကပြန်မွေးနေပါတယ်အဲ့ဒါဟုတ်ပါရဲ့လားလို့ဆိုတော့အကယ်တပြည့်တော့ယုံကြည်ရမယ်ဆိုလို့ရှိရင်လည်းဒါယုံကြည်ဖို့မယုံကြည်ရမယ်ဆိုလို့ရှိရင်လည်းမယုံကြည်ဖို့သူများပြောတဲ့အတိုင်းရှင်ဖျားမှာဟုတ်ပါရဲ့လားဆိုပြီးဒီကလာဝဆပုံနာကမေးလိုက်တန်ငါစွတ်စွဲကြတာဟေးတဲ့မဟုတ်ဘူးကွာသူစွတ်စွဲကြတယ်ဒကာဓမ္မတို့မဟုတ်ဘူးတဲ့ဘုရားသခင်ငါကသိတာကကွာတဲ့အဲ့နေလဲသိတယ်သွားနေလဲသိတယ်စားနေလဲသိတယ်လို့အားလုံးကတော့ဂုံတရင်တော့သူတို့ပေးကြတာပေးကြပဲမင်းဒါငါမဟုတ်သဖြင့်ဆွဆွဲတာပဲငါကအချိန်တိုင်းအကုန်မသိပါဘူးဒကာဓမ္မတို့ခင်ဗျာအချိန်တိုင်းအကုန်မသိပါဘူးအဲ့တော့တော်တော်မှတ်ကြတာပေါ့ဒကာဓမ္မတို့ဒကာဓမ္မတွေအဲ့နေတဲ့အခါလဲဘဝင်စိတ်နဲ့အဲ့တယ်လို့မှတ်လိုက်စမ်းမှန်ပါဘူးဦးကတော့အဲ့နေလဲဘယ်စိတ်နဲ့အဲ့ဝင်စိတ်နဲ့အဲ့ဒီအိတ်နေတဲ့အချိန်မှာဒကာဓမ္မတို့ဘာသိတယ်လို့ခင်ဗျားတို့ထုံးစံရှိရလားမရှိပါဘူးအဲ့တော့ငါပြချင်းမွင့်ကြတယ်ဒီကသွားနေလဲအကုန်သိတာပဲစားနေလဲအကုန်သိတာပဲအိတ်နေလဲအကုန်သိတာပဲဆိုတော့ငါပြကအိတ်နေတဲ့အချိန်ကွာဒါသူတို့အကုန်သိပါတယ်ဆိုတော့ရှင်ငါချင်းမွင့်တာမဟုတ်ဘူးကွာစွတ်စွဲတာမှန်ပါဘူးရှင်းမလားရှင်းပါဘူးငါပြသိတာကိုငါပြောမယ်မဲမှတ်တာပုံနာလို့ဥပါအောင်ဒီတိုင်းဖြေကြတယ်နော်ငါဗျာ၃မျိုးတည်းသိတယ်ကွာဒကာဓမ္မတို့ဘယ်မျိုးသိ၃မျိုးတည်းပါဗျာ
သုံးမျိုးသိတယ်တဲ့သုံးမျိုးကဘာတုံးဆိုတော့ငါစင်ကြင်တဲ့ခါသိတာကွာဘောကြကြရပါဘူးနေရာတိုင်းသိနေတာမဟုတ်ပါဘူးကွာတဲ့လူတယောက်အတွက်စင်ကြင်လိုက်တဲ့ခါသိကိုယ်အတွက်စင်ကြင်လိုက်တဲ့ခါသိဥက္ကမောင်ရမစင်ကြင်ဖယ်သိမလားမှန်ပါဘူးအဲဒါကဂုံကြည့်ပြီးတကလာဘေးကပုဂ္ဂိုလ်တွေကမတရားဖြင့်ဆွဆွဲကြတာပါကတော့ငါသိတာသုံးမျိုးဒိဗ္ဗစကုဏသိတာတစ်မျိုး ပုဗ္ဗေနိဝါဒနုဒ္ဓရိညာနဲ့သိတာတစ်မျိုးအာသုဝခေယညာနဲ့သိတာတစ်မျိုးဒီသုံးမျိုးငါသိပါတယ်ကွာသိတာဟုဓမ္မံရေသုံးမျိုးတဲ့မှန်ပါပါဘုရားတယ်ဘယ်နှမျိုးတယ်မှန်ပါပါဓမ္မရေသေချာမှာဗာသုံးမျိုးသာသူသိပါတယ်သုံးမျိုးကဘာအရုံးလို့မေးလို့ရှိရင်ဖြင့်ဒီပုဗ္ဗေနိဝါဒနုဒ္ဓရိပုဗ္ဗေကရှင်နိဝါဒကနေတာနုဒ္ဓရိကအောင်းမဲ့လိုက်ရင် ဥမ္မာမရေရှိကဘုန်းကြီးတို့ဒကာဓမ္မတွေအကြောင်းတယောက်ယောက်အကြောင်းတွေးလိုက်မယ်ဆိုရင်ဖြင့်ဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်နောက်ဆုတ်တွေးရင်အကုန်သိတယ်နောက်ဆုတ်ပုဗ္ဗေရှင်နဲ့နိဝါဒနေတာနုဒ္ဓရိကအောင်းမဲ့နောက်ကနေဘူးဓာတ်တွေအောင်းမဲ့လို့ရှိရင်လူတယောက်အတွက်မသိတာမရှိဘူးမှန်ပါဘူးဒီလိုတော့ငါတွေးလိုက်တဲ့အခါသိပါတယ်ကွာအဲ့ဒါပုဗ္ဗေနိဝါဒနုဒ္ဓရိညာလ
ပင်နာပေါ့လိမ့်မယ်ဘယ်ချင်းကြီးပွားလိမ့်မယ်ဘယ်ချင်းသေးလိမ့်မယ်ပြစ္ဆုတ်ပန်နဲ့ပြစ္ဆုတ်ပန်အခုခဏမှာလဲဥပ္ပမောင်ဒိဗ္ဗစက္ခုနဲ့ငါကုန်သိတယ်မှန်ပါပါတွေးမှနော်မှန်ပါပါတွေးမှသိတယ်လို့ဥပ္ပါရမှားရမချင်းမထားတာကများလုံးမလားမှန်ပါပါအာသောခဲညာဆိုတာကငါကုန်ငါလဲအာသောတရားကုန်တဲ့နိဗ္ဗာန်ရအောင်ရှင်းတယ်ညာငါမှာလေရသူတော်ကကိုယ်လည်းကုံရကုံကြောင်းဖြစ်တဲ့ညာနဲ့ဟောမယ်လို့ဆိုရင်ဖြင့်သူတော်ကလည်းကုံရကုံကြောင်းဖြစ်တဲ့ညာငါရအောင်ပေးနိုင်တယ်သူတို့ကကြင့်မယ်ဆိုရောက်တယ်အဲ့ဒီညာလည်းငါမှာရှိတယ်กว่าဆိုတော့သူ့မှာညာ3မျိုးပဲရှိတယ်ပြောတယ်ဟုတ်ပါဘူးဗျာဘုဗ္ဗေနိဝါဒနုတ်တိညာဒိဗ္ဗစက္ခုညာအာသဝခယညာဒါပဲရှိပါတယ်กว่าဆိုတော့ဒါကဖယားကြီးသိတဲ့အချင်းဟာ3မျိုးလို့ဒကာဓမ္မတွေကမှတ်ထားတယ်ပေါ့အတိတ်အကြောင်းတွေလူတယောက်တည်းပြန်တွေ့ရင်ဘယ်လောက်ရှည်ရှည်နောက်ဆုံးတွေ့အကုန်သိတာပဲပစ္စုပ္ပန်အကြောင်းတွေကိုတွေ့လိုက်မယ်ဆိုလို့ရှိရင်လည်းအကုန်သိပါတယ်ဘယ်အချိန်ဘယ်နာရီဘာဖြစ်လိမ့်မယ်ကစပြီးသိမှကြည့်ပွားမှအကုန်သိပေါ့ဗျာအာသောခေယညာဆိုတာသူကိုယ်တိုင်လည်းအာသောတရားကုံရအောင်ရအောင်သိတဲ့ညာရှိပါတယ်သူများပြောရမယ်ဆိုရမယ်ဟောရမယ်ဆိုလို့ရှိရင်လည်းဒီပုဂ္ဂိုလ်အာသောကောငါကြံပံပေးတကလားသူ့ရိုက်နဲ့သူ့လိုက်ကြည့်ပြီးဟောမယ်ဆိုလို့ရှိရင်လည်းကိုယ်ဟောနိုင်တဲ့ညာတော့ရှိပါတယ်ဘယ်ပုဂ္ဂိုလ်ကလည်းကျင့်ရမှာပဲဗျာနော်မှန်ပါဟောလို့ရတယ်လို့တော့အောက်မဲ့လို့မဖြစ်ဘူးကိုယ်အောင်သိနိုင်တဲ့ညာတော့ငါပေးနိုင်တယ်ဆိုရင်သတိရှိတယ်ဒါနဲ့ပုံနာကဟောဒါဖြင့်ရှင်ဘုရားအမှန်တမ်းမှထူးထူးခြားခြားပဲရှင်မြတ်သိတာများတပည့်တော်တို့ဖြင့်ကောင်းကောင်းမမသိရတဲ့အမှန်တမ်းမှဝန်တာပါလေဒါဖြင့်တပည့်တော်မေးပြရစီဖျားဒါဒကာဓမ္မတွေနဲ့ဆိုင်းလာပြီဒကာဓမ္မတွေနဲ့ဆိုင်းလာပြီတဲ့ဘာမေးလိုက်တုံးဆိုလူတွေရှိကြတယ်ဖျားလူတွေမှာသူတို့သာနာသမီးနဲ့ပြည့်ရှင်းတဲ့တန်ရောစင်တွေရှိတယ်အဲ့ဒီတန်ရောစင်ရှိရတဲ့တန်ရောစင်မကုံပဲနဲ့ဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဘုံသားကဒီဝိသကမေးလိုက်နော်ဝိသပရိုက်ကမေးလိုက်တယ်ဥက္ကမောင်ကြီးလူမှလူတန်ရောစင်နေမစွန်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားမရောက်နိုင်ဘူးกว่าလို့ဘုရားကဖြေလိုက်တယ်တပတ်ကြားလူမှလူတန်ရောစင်မရှိပဲနဲ့ဒုက္ခလူတန်ရောစင်နေဘလွေနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးလိုက်တော့ဘုရားကမရောက်နိုင်ဘူးကွာလို့ဖြေလိုက်တယ်။တင်းနံပါတ်နော်။မှန်ပါဗျာ။နှစ်နံပါတ်ပြီးတော့မှအဖြေပေးပါမယ်ခွန်ကြီးက။လူတော်ပြန်ဗျာတဲ့မရောက်ရှိပါသေးတော့လူဟာလူတန်ရောစင်မရှိဘဲနဲ့နာရသူတီတော့ရောက်နိုင်ပါမလား။ဒါတော့လူဟာလူတန်ရောစင်မစွန့်ဘဲနဲ့နာရသူတီတော့ရောက်နိုင်တယ်ကွာ။မထဘာမထဘာဒကာဓမ္မတို့လူဟာလူတန်ရောစင်မစွန်ပဲနဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့ဝိသကမေးလိုက်တဲ့အခါဘယ်နဲ့ဖြေဒါတင်းနံပါတ်နော်တင်းနံပါတ်ဖြေဒကာဓမ္မတို့ခုနကတော့ तू သိတာ तू ပြောတာခုနကတော့ជីညူဖို့သာမှတ်ပါ
ဒါကသေးသေးချာချာနှလုံးသွင်းပြီးဒီကလာကျင့်ဖို့ကြံဖို့အကြောင်းဘယ်လိုကျင့်မလို့ကြံမရောက်မယ်ဆိုတော့ဘုန်းကြီးကဖြေပေးပါမယ်တင်းနံပါတ်ပြန်မေးပါဦးမယ်ဒကာရမတို့လူဟာလူတန်ရောစင်တွေကတာရဲသမီးရရှိပွားရေးတွေကအမှန်မှန်များတဲ့တန်ရောစင်တွေဘယ်ဟာမှမပြတ်နိုင်မပြတ်နိုင်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဝိသဗုဒ္ဓကမေးတယ်ဥက္ကမဘုရားဘယ်နဲ့ဖြေမထာနောမထာနောဒကာရမတို့မရောက်နိုင်ဘူးတဲ့တခါဆက်မေးပြန်ဝိသဗက်ဆက်မေးလူဟာလူတန်ရောစင်တွေမစွန်ပဲနဲ့နိုင်ပါသူတိတော့ရောက်နိုင်ပါမလားလို့မေးလိုက်ပြန်ရောက်နိုင်ရောက်နိုင်ရောက်နိုင်တယ်လို့ဖြေလိုက်မှန်ပါဘုရားဒကာရမတို့သဘောပါဒါဖြင့်နိုင်ရသူတိတန်ရောစင်ကနိုင်ရသူတိမကန့်ခွက်နိဗ္ဗာန်ကန့်ခွက်မှန်ပါဘုရားရှင်းကြပါရှင်းပါဘုရားတန်ရောစင်ကနိုင်ရသူတိမကန့်ခွက်နိဗ္ဗာန်ကြတော့ဘုရားမှန်ပါဘုရားနာရသူတည်တော့ဒါဖြင့်ဒကာဓမ္မတို့ပန်ရောစင်တရားတွေကားလို့ဆိုလို့ရှိရင်နာရသူတည်တော့ဖြင့်ရောက်ပါတယ်กว่าလို့ဘုံနာဒီဝတ်ဆဘုံနာမဲတဲ့အတိုင်းဖျက်ဖြေတယ်လေဥက္ကမောင်တို့ဥပါရင်တို့ဒကာသစ်တို့ကိုမြတ်ရှိတို့ရှင်းနှလောက်ပါရှင်းနှလောက်ပါလူဟာလူပန်ရောစင်မစွန့်ဘဲနဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဆိုတဲ့တင့်တယ်နာမအမေးတော့ဖျက်ကဘယ်နဲ့ဖြေလိုက်မရောက်နိုင်ဘူးလို့ဖြေလိုက်တော့ဒါဖြင့်ဒကာဓမ္မတွေကစောရကတည်းရနော်တတိပဒံဟောလိုက်တဲ့အခါမှာတဲ့ကုရုတိုင်းမှာတတိုင်းလုံးတော့ကျွတ်ပါတယ်ကြောက်ဘူးလားကြောက်လူတွေမဟုတ်လားဘုန်းကြီးတစ်ပါးမှပါပါပါဘုန်းကြီးကိုယ်တစ်ပါးမှပါသေးပါဘယ်ကုရုတိုင်းဟောတော့ဥက္ကမောင်ရာဘုန်းကြီးသာသနာတလောက်မှမကြည့်ဘူးပါဘုရားဘုရားမှာဖြစ်စသာသာရှိနေသေးတာလူတွေလူတန်ရောစင်မစွန့်မဲနဲ့သောတာပန်သရဂနာဂန်ယန္တာတွေဖြစ်သွားလိုက်တာမနှဲရပါဘူးသုံးသောင်းကျော်လောက်တခါတည်းဖြစ်သွားမှန်ပါဘူးနတ်တွေလည်းလူတွေပါပဲဓမ္မစကြာဟောလိုက်တဲ့အခါကျတော့လူကသာ9ယောက်ပါတယ်ထားပါလူက1ယောက်ပါတယ်ထားပါဦးတော့နတ်ကဖြင့်6သောင်းကျော်လောက်ဒါလူတွေပါပဲလူတန်ရောစင်မစွန့်မဲနဲ့ကြွတ်သွားကြတယ်မှန်ပါဘူးအဲ့ဒီတော့ဘုံနာမေးတာကိုလည်းဖရာဖြေတော်မူတာဟာလေဥပါရံမှန်မဲနော်မှန်ပါဗျာလူဟာလူတန်ရောစင်တွေမစွန့်ဘဲနဲ့ဒုက္ခသိမ့်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးတော့ဘုရားကမရောက်နိုင်ဘူးအဲ့တော့ဩမရောက်နိုင်တဲ့နည်းကလေတနည်းပါလားရောက်နိုင်တဲ့နည်းကလေတနည်းပါကလားလို့ဆိုတော့အခုကုရုတိုင်းပြောလိုက်သဖြင့်လကောင်ဓမ္မစကြာဟောတာနတ်တွေကျွတ်တန်းဝင်တာနတ်ကလေလူနဲ့ဘာမှထူးတာမဟုတ်ဘူးယူပါဒါရေကျွတ်တောင်းဝင်တာကိုဟောသဖြင့်၎င်းဥက္ကမောင်ရေဒီထန်ဒွိယဖြစ်เสียဘောလာမှန်ပါဗျာဟောတန်လျာဒွိယဖြစ်เสียဘောလာကြကြာကြနာနာနားထောင်ပါဒကာဓမ္မတို့ကြာကြနာနာနားထောင်ပါတဲ့စကားမများပါဘူးနည်းနည်းနဲ့ပို့ဖို့ရှင်းပြီးတကလာပေးနေလူဟာလူကံရောစင်မစွန့်ဘဲနဲ့နိဗ္ဗာန်မရောက်နိုင်ဘူးလို့ဘုရားကဖြေလိုက်ကဲတန်တိအမတ်ကြီးတို့ဘုံငရောင်းနေနဲ့ဝန်တို့အရှင်ပြန်အဆောင်ရွက်တင်နဲ့ပဲဘုရားရှိခိုးသွားပြီးသစ္စာတရားနာလိုက်လို့နိဗ္ဗာန်ဝင်သွားတယ်လေလေရှိနော်မှန်ပါဗျာဟိုအတောင်60ဘဝနေပြီကကျယ်တဲ့ယောက်ျားတည်အဲ့ဒီကနေရင်မတ်တက်နဲ့ပဲဒကာရမတို့နိဗ္ဗာန်ဝင်သွားတာရှိကရယ်ဆိုရဲပျော်လို့ကတာပေါ့ဗျာလူတန်ရောစင်သူ့ဟာသူစီဝါရကျွန်တော်ကပြနေတာပေါ့မှန်ပါဗျာလူတန်ရောစင်မစွန်မနဲ့ရတယ်လေ900ကုလူတိုင်းထောက်သဖြင့်၎င်းတန်တိမကြီးတို့ထောက်သဖြင့်၎င်းရသွားတာတွေလဲဥက္ကမောင်တို့ဥပါဒင်တို့တဘုံကြီးပေါ့မှန်ပါပါဘုရားအဲ့ဒီတော့ဘုန်းကြီးများကဂျာဝင်ပြီးဒီကလာဘုရားခင်ကိုရမကြီးအလိုကြအောင်ပြောရဒကာဓမ္မတွေကိုဘုန်းကြီးကဒကာဓမ္မတို့ခမားတို့တန်တာမှာချမ်းသာတာဒုက္ခဝေဒနာစိတ်ချမ်းသာရင်စိတ်ချမ်းသာရင်လဲဒုက္ခဝေဒနာကိုချမ်းသာရင်လည်းဒုက္ခစိတ်ချင်းရင်လည်းဒုက္ခပါဘူးကိုချင်းရင်လည်းဒုက္ခပါဘူးစိတ်အလတ်စားကိုအလတ်စားရှိရင်ကိုဒုက္ခပါဘူးဗျာဒါမှ3မျိုးရှိနော်အဲ့ဒါလူဟာလူတန်ရောစင်ကိုမစွန့်မဲနဲ့တော့နိဗ္ဗာန်မရဘူးစွန့်လို့ရှိရင်လည်းရတယ်ဆိုတာကိုအလုံးနဲ့ရှင်းပြမလို့လို့မှတ်ချက်ထားမှန်ပါပါဗျာဘာနဲ့ရှင်းပြအလုံးနဲ့ရှင်းပြအလုံးနဲ့ရှင်းပြရတော့မယ်လို့ဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေဩတို့ဆရာသမားတွေတို့အတွက်ကိုတခါတည်းဘုရားသခင်ကိုရမကြီးအလိုချဟ
ဟောပြီးတဲ့ကာလဟောလူကလူတန်ရောက်ကြမစွန့်မဲနဲ့မရတယ်လေပန်းတယ်လုတ်ပြန်တော့လေရသွားတာကလည်းဘယ်လိုကြောင့်ရသွားတယ်ဆိုတော့ကို့ဖြေပဲကိုထွက်လာကြပါလိမ့်မယ်မှန်ပါဗျာကို့ဖြေပဲကိုထွက်လာကြပါလိမ့်မယ်လို့ဆိုတော့ဥပါရလေးစားစွာနဲ့ပဲမှတ်ပါမှန်ပါဗျာခုဘုရားပြောတဲ့အတိုင်းဒကာရမတွေဆိုရင်လူကလူတန်ရောက်ကြမစွန့်မဲနဲ့ဖြင့်ဝိစာကမဲလိုက်တော့နိဗ္ဗာန်မရနိုင်ဘူးကွဒုက္ခချုပ်တဲ့နိဗ္ဗာန်မရနိုင်ဘူးကွဒီလိုဖြေလိုက်တော့ဘုန်းကြီးတရားဓမ္မတွေမှာတခါတည်းရင်ကိုပက်လည်းဖြေရမှန်ပါဘူးဒီကမှာရင်ကိုပက်လည်းဖြစ်ထိုက်ဖြစ်ပါတယ်ကောင်းပြီဒါပြန်တန်ရောစဉ်စွန့်တန်ရောစဉ်စွန့်ဆိုတာကတရားဓမ္မတို့ပထမရှိဥ်စွာအကျဉ်းချုပ်ကလေးမှတ်ထားရတယ်အလုံးလုံးနေလို့ဖြစ်ပြင်းမြင်နေတဲ့အချိန်မှာတန်ရောစဉ်စွန့်နေတဲ့အချိန်ကိုမှတ်လိုက်စမ်းမှန်ပါပါဘုရားအလုံးလုံးနေလို့ဖြစ်ပြင်းမြင်နေတဲ့အချိန်ကတန်ရောစဉ်စွန့်နေတယ်ဆိုတော့ဩဒါဖြင့်ယောဂီပုဂ္ဂိုလ်စစ်စစ်ကလေးလှုပ်နေတဲ့အချိန်5မိနစ်10မိနစ်15မိနစ်ကဲဒုက္ခဝေဒနာလေးဖြစ်ပြရှုနေတယ်ဒုက္ခဝေဒနာလေးပေါ်လာလေဒုက္ခဝေဒနာလေးလည်းအနစ်စားပဲဥပ္ပကဝေဒနာလေးကမျက်စိနာနာကောင်းနေရာမှာပေါ်လာလို့ဒါလေးတွေကလည်းမျက်စိပေါ်ပေါ်လာတဲ့ဝေဒနာလေးလည်းမျက်စိပေါ်ပေါ်လာတဲ့စိတ်ကလေးစိတ်နဲ့ဝေဒနာအတူတူမှတ်လိုက်မြင်စိတ်ကလေးလည်းဥပ္ပခာဝေဒနာဟုဒါလေးပေါ်လာလည်းဖြစ်ဖြစ်ရှုလိုက်နားကကြားစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဒါဥပ္ပခာဝေဒနာရှုတာရှိပဲဝေဒနာနဲ့စိတ်နဲ့ခွဲလို့မရဘူးအဲနှာခေါင်းထဲမှာငွေစိတ်နံစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုလိုက်ဆိုတော့ဒါဝေဒနာရှုနေတာဥပ္ပခာဝေဒနာရှုနေလျှာပေါ်မှာစောစိတ်ကလေးပေါ်လာပြန်ဖြစ်ဖြစ်ရှုရှုနေလိုက်တယ်ကိုယ်ပေါ်မှာဒါကဥပ္ပခာ၄မျိုးပေါ့ဗျာမျက်စိနာနာခေါင်းလျှာဒါမသိသေးတဲ့ပုဂ္ဂိုလ်များအတွက်ရှုเสีย၄ချက်ကိုယ်ပေါ်ကြတယ်ဒကာဓမ္မတို့ဒကာတွေကြတော့လဲလေးလေးတိုက်လို့ချမ်းသာတာလေးပေါ်လာအဲဒုက္ခဝေဒနာလေးပေါ်လာတယ်အဲ့ဒီချမ်းသာလို့ချမ်းသာထက်တဲ့နေရာလေးသာဖြစ်ဖြစ်ရှုလိုက်ဒီနေရာလေးကချမ်းသာတယ်ဒီနေရာလေးကဖြစ်ပြီးဒီချမ်းသာတာလေးကဒီနေရာဖြစ်ဒီနေရာဖြစ်တယ်လို့ရှုဘုန်းကြီးကရှုခိုင်းလို့မရှုနဲ့သူလာမှရှုနော်ဒုလမရှုချမ်းသာတာလေးပေါ်လာမှဖြစ်ဖြစ်ရှုလိုက်မှန်ပါပါကိုယ်ပေါ်မှာနေလေးကပြန်လာတဲ့အခါကျစက်တက်တက်နေတယ်ဒုက္ခဝေဒနာပေါ်လာလို့မှလည်းမှန်ပါဒါလေးကဖြစ်ပြီးဖြစ်တယ်လို့ရှုလိုက်ရှုနေတဲ့အခါကျတော့တခါဝန်းထဲမှာလဲตาจောင်းသမီးจောင်းတွေจ้ำมาจောင်းချမ်းသာจောင်းတွေသိရမြင်ရရတဲ့အခါကျတော့ဝန်းထဲမှာလဲအဲ့ရတဲ့မှာတွေ့တဲ့အခါသားအတွက်အားရနေလို့သမီးအတွက်အားရနေလို့ဝမ်းမြောက်မြောက်နေတဲ့အခါရှိသေးရှိပါဘူးအဲ့တော့သောမနာကဒုက္ခဝေနာပေါ်နေတာပေါ်လာရင်အဲ့ဒါလေးလည်းဖြစ်ဖြစ်ရှိပါ။တာကြောင့်သမီးကြောင့်တဖူးပေါ်လက်တင်စင်စားစိတ်မေးစရာတွေပေါ်လာတော့သောမနာကပေါ်နေ။တဘုန်းနဲ့မှပေါ်နေ။အဲ့ဒီသောမနာကလေးလည်းဘာလို့ကဖြစ်ဖြစ်ရှိရမယ်။အိုးဖြစ်လာတဲ့ကြောင့်တော့ဖြင့်ဘယ်လိုမှမတတ်နိုင်ဘူး။ကမ္မတကပဲလို့တခါတည်းလေကိုယ့်အကူဆုံးမြတ်ချက်ချတာလေးမပါကြဘူးလား။မှန်ပါဘူး။အဲ့ဒီကမ္မတကစိတ်ကလေးကလည်းဝန်းနဲ့မှပေါ်တော့ဝန်းနဲ့မှပေါ်တဲ့ဥပက္ခ။မှန်ပါဘူး။ဒါလေးလည်းဘာလို့ကြ။ဖြစ်ဖြစ်အဲ့ဒီလိုတရားဓမ္မတွေကခန္ဓာကိုယ်မှာဝေဒနာ၃မျိုးလှဲ့ပြီးတကလားရှုနေတဲ့အချိန်ကျတော့ဖြစ်ပြက်ကရှုတယ်မက်ကရရှိတော့။တန်ရုံစံကဥပရင်တို့ဥက္ကမောင်တို့ဒီအချိန်ဘယ်လာကမကန့်ပါဘူးဗျာ။ကြည့်လေဖြစ်ပြက်ကမက်ကပဲရှိတယ်။မှန်ပါဗျာ။တရားဓမ္မတို့ဘာရှိတယ်။ဖြစ်ပြက်ကမက်ကရှိတာ။ရှင်ဝေဒနာကဖြစ်ပြက်ရှုတာကမက်။တပည့်ကြ။အင်းဒုက္ခဝေဒနာကဖြစ်ပြက်ဒုက္ခဝေဒနာရှုမိပြန်တော့ဒုက္ခဝေဒနာကရှုတာကအဲဥပ္ပကဝေဒနာလေးမျက်စိနာနာကောင်းလျာမှာဆင်းရဲဆင်းရဲပေါ်နေတဲ့ခါကြပြန်တော့ရှုတာကအဲဝန်းထဲမှာဝန်းတာလုံးလေးပေါ်နေတာဝန်းတာလုံးလေးလည်းရှုလိုက်တော့ဖြစ်ပြက်ဖက်တွေ့ရှုတာကဘာဖြစ်ဒါဖြင့်ဖြစ်ပြက်ဆိုတဲ့အနေအထားရှုကျဆိုတဲ့မဲ့ဥက္ကမောင်စဉ်းစားစမ်းအနေအထားနဲ့မက်ကပဲရှိလူကလူတန်ရောစဉ်ကိုဒီချိန်မရှိဘူးမရှိပါဘူးဗျာဒကာဓမ္မတို့စဉ်းစားစမ်းပါဒီချိန်မှာလူကလူတန်ရောစဉ်ရှိသေးလားရှိပါဘူးဩဒါပြန်လူကလူတန်ရောစဉ်ရှိနေတဲ့ရှိနေခဲ့တော့ဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်ဘူးလို့ဆိုတယ်ဘာကြမှန်ပါဘူးလူတန်ရောစဉ်လူပင်ပြင်ညာတော့လေလူတန်ရောစဉ်အခုလို့အလုံးလုံးနေတဲ့ချိန်ကြတော့ဥပါရံတို့ဒကာသစ်တို့ကိုမြတ်ရွှေတို့ရှိသေးရလားမရှိပါဘူးမရှိတော့ဘူးဒီချိန်မှာဘာနဲ့ဘာရှိတယ်ဆိုတော့လေကိုယ်ထက်စဉ်းစားလိုက်ဖြစ်ပြန်ဖြစ်ပြန်တယ်ဒီလိုဆိုကြသူအိဋ္ဌာနဲ့မက်ကပဲရှိတယ်မှန်ပါဘယ်လိုဆိုကြအိဋ္ဌာနဲ့မက်ပါသေသေးချာချာမှတ်ပါဒကာရမတို့ဒီချိန်မှာလူတန်ရောစဉ်တပည့်တမှုမပါပါဘူးမှန်ပါဘူးပါသေးလားမပါပါဘူးတဲ့ဒီချိန်မှာဘာနဲ့ဘာရှိအိဋ္ဌာနဲ့မက်ပါဟော
နိစ္စနဲ့မက္ခပဲရှိတယ်ဆိုတော့အနိစ္စကခန္ဓာနိစ္စခန္ဓာမက္ခကညာသဘောကျအနိစ္စခန္ဓာဖြစ်နေသောကြောင့်လေဒကာဓမ္မတို့ဒီအနိစ္စခန္ဓာဖြစ်နေတာလေအနိစ္စဆိုတဲ့သဘောလေးပေါ်နေတာပဲရှိတာပဲမှန်ပါတယ်ဖြစ်ပြီးပြတဲ့အနိစ္စသဘောလေးရှိတာမှန်ပါဘုန်းနမဒကာကြည့်လိုက်ပြန်တော့မနောဓာရကလည်းဥက္ကမောင်းမက္ခဆိုတဲ့ညာစောစောမှန်ပါပြမက္ခဥမဗိဓာရှုနေဗိဓာကအိဆာအတွင်းကညာမက္ခမက္ခသဘောကျအမှန်ပါဘုရားဥပါဝင်သဘောကျဒါတက္ကရမတွေရေးသေးချင်းမှားရမယ်အလုံးဟုတ်ဒီနေ့ဝဆဘုံနာတေဝိဇသုတ်တေဝိဇဝဆသုတ်ဆိုပြီးကလာမေဇိမပါဏတာပါဠိတော်ကိုသေးသေးချာချာတက္ကရမတွေအားငယ်နေမှာဆိုလို့ဥက္ကမောင်ဒီဝတ္ထုထုတ်လာတာမှန်ပါဘုရားဒီဝတ္ထုထုတ်လာတာတဲ့ကဲဒါဖြင့်ဆရာဘုန်းကြီးကရှင်းပေးလိုက်တက္ကရမတို့ရှုနေတဲ့အချိန်ဖြင့်အရှုခန္ဓာကအိဋ္ဌာရှုဉာဏ်ကမက္ခတဘောကြမှန်ပါဘူးအရှုခန္ဓာကအိဋ္ဌာပါဘူးအိဋ္ဌာဆိုတော့လေသူတန်ရစင်နဲ့သွန်းလို့မရဘူးမရဘူးမက္ခဆိုတော့ကိုမရဘူးမက္ခဆိုတာကလေတန်ရစင်ဖြတ်တဲ့တရားအိဋ္ဌာဆိုတာကလေတန်ရစင်ဖြစ်တဲ့အာယုံမဟုတ်ဘူးမှန်ပါဘူးဥက္ကမောင်းမှန်ပါပါတန်ရစင်ဖြစ်တဲ့အာယုံလို့ဆိုကြမှာမဟုတ်ပါဘူးဖြစ်ပြီးပြနေတာလေးကဒကာဓမ္မတို့ခင်ကြောက်ကောင်းတယ်မင်းကြောက်ကောင်းတယ်ကြောက်ကြောက်ကောင်းတယ်လို့လာရလားမှန်ပါဘူးဩသူကအိဋ္ဌာပဲနော်မှန်ပါဘူးဒါပြန်အာယုံဘက်ကလေတန်ရစင်အာယုံမဟုတ်ဘူးမှန်ပါဘူးအာရမဏိကဆိုတဲ့ရှုတဲ့ဘက်ကလေတဲ့တန်ရစင်လုံးဝမပါဘူးမှန်ပါဘူးပါတယ်မှန်ပါဘူးကောင်းပြီဒါပြန်ဒကာဓမ္မတို့အာယုံဘက်ကလေဖြစ်ပြဲရှုတာကမဲမဲမဲဆိုတဲ့ညာနော်မှန်ပါဘူးဒါဖြင့်ဒကာဓမ္မတွေမဲဟိုကဖြစ်ပျက်ကမြန်းမြန်းမြင်လေးလေးဒီကရှုတဲ့မက်ကလည်းမြန်းမြန်းဖြစ်လေးလေးဒီလိုမနေပဲဘူးလားမှန်ပါဘူးအဲ့ဒီအချိန်မှတ်လိုက်သဘားလူဖြစ်စေရမ်းဖြစ်စေရမ်းရမ်းတန်ရောစင်စွန့်နေတဲ့အချိန်မှန်ပါဘူးလူမှလူတန်ရောစင်စွန့်နေတဲ့အချိန်မှန်ပါဘူးပေါ်ကြပါလားရမ်းမှရမ်းမှလူမှလူတန်ရောစင်စွန့်နေတဲ့အချိန်လူမှာလူမှာဆိုတာအဲ့ဒီအတိုင်းသာဆက်ပြီးဒီကာလဒကာရမတွေဒီညာကနေပြီးဒီကာလနိဗ္ဗာန်ညာတက်လိုက်သူကသူမုန်းလာမှာပေါ့ဗျာမှန်ပါဗျာအဲ့ဒီကနေပြီးဒီကာလဒါဒုက္ခသစ္စာလို့ဆုံးပြည့်ချက်ချပြီးဒီကာလတကယ်တမ်းချလိုက်လို့ရှိရင်လည်းတကယ်မဲ့ညာဖြစ်လာတော့သောတာပန်ဖြစ်သောကြသကရာကံဖြစ်သောကြနာကံဖြစ်သောကြယန္တာဖြစ်ဆိုတော့သံယောစဉ်ဆုံးပြီးသားမို့သာဖြစ်တာမှန်ပါဗျာပြေကြကြပြေကြပါဗျာဩဒါဖြင့်ဥရုတိုင်းတိုင်းတို့မှာလူကောင်း3000ကျော်ဓမ္မစကြာဟောတော့ကနှစ်ပေါင်း6000ကျော်လူတွေပါပဲဓာတ်ကြီးအကုန်ကျွတ်တန်းဝင်တာတွေတန်ရောစဉ်စွန့်နေတဲ့အချိန်ဝင်တာကိုမှန်ပါဗျာဒါပြန်တန်ရောစဉ်ဆိုတာဒကာဓမ္မတို့သူ့အချိန်နဲ့သူရှိတယ်လို့မှတ်ပါမှန်ပါဗျာဘယ်လိုမှတ်ကြသူ့အချိန်နဲ့သူရှိတာပါဗျာသူ့အချိန်နဲ့သူရှိတာနော်မှန်ပါဗျာအဲ့တော့ကိုဒီကမောင်ကြီးသူ့အချိန်နဲ့သူရှိတာကိုလည်းစွတ်တို့ကသိထားမှာဖခင်ကတော့ပုံနာကလူဟာလူတန်ရောစင်မစွန်ပဲနဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားဆိုတော့ဖေဟာလည်းသူမင်းနဲ့လည်းအောင်ဖြေရလိမ့်မယ်ဗျာ။ဟောတာရည်ရှိနေတော့မရဘူးကွာ။မဖြေရပဲဦးလား။ဖြေရပါဘူး။ဖြေရမှာပဲတဲ့ဒကာဓမ္မနော်။မှန်ပါဘူး။အဲ့တော့အခုဘုန်းကြီးကဟောလိုက်တယ်လေဖေဟာဟောဝတ္ထုတွေထုတ်ပြတာ။မှန်ပါဗျာ။လူဟာလူတန်ရောစင်နေရှိပြီးဒီကာလနေရင်တော့မရဘူးလို့ဘုန်းကြီးလည်းဖေဟာဘက်ကပဲလိုက်ရမှာ။မှန်ပါဗျာ။ခင်ဗျားတို့လည်းလိုက်ကြ။လိုက်ရမှာ။သို့တော့อายุบักก็แลอเนกษะဖြစ်သားจังตันยောสินอายุမဟုတ်ဟုတ်ပါဘူးရှုတဲ့ญาณก็แลตันยောสินကိုလုံးဝမဟုတ်ဘူးဟုတ်ပါဘူးတဘောကြရပါတယ်ตันยောสินကိုလုံးဝမဟုတ်ตันยောสินဖြတ်တဲ့ญาณကြီးမှန်ပါဘူးဒါဖြင့်ဥပါရဏတို့ပဲစဉ်းစားဒကာတိတို့ပဲစဉ်းစားကိုမဲရှင်တို့စဉ်းစားပါဗျာဟုတ်ပါဘူးอายุก็แลตันยောสินဒီချိန်ဟုတ်ပါရဲ့လားဟုတ်ပါဘူးอารัมณิกะရှုတဲ့ตဘောကောဟုတ်ပါဘူးဒီလိုမဟုတ်တော့ဒကာဓမ္မတို့ရရမယ်လို့ဆုံးဖြတ်ချက်ချလိုက်မှန်ပါဗျာ။တပည့်ကြပါလားကြပါဗျာ။လူဟာလူတန်ရောစဉ်ကိုအလုံးနဲ့ကလုံးနေတဲ့ပုဂ္ဂိုလ်ပြင်ရမှန်ပါဗျာ။လူတန်ရောစဉ်နဲ့ဖြတ်တော့မဖြတ်ဘူးအလုံးလည်းမပါဘူးဆိုရင်တော့ဘုန်းကြီးများကမရဘူးလို့ပဲဆုံးဖြတ်ချက်ချ။မှန်ပါဗျာ။ gain တာဖြင့်ဒီကဒါလေးသိသွားသဖြင့်ဒီပုံနာဝဆမဲတာကိုထောက်လိုက်သဖြင့်ကျွတ်တော်ဖြင့်အလုတ်ကလည်းမလုံနိုင်ဘူး။အလုတ်ထိုင်းလောက်ပါဆိုလို့ရှိရင်လည်းကျွတ်တို့မအားဘူးအဲ့တော့ကျွတ်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီလိုပဲအကိုအာရာလေးဒါနသီလရေရှောက်ပြီးဒီကားလာကျွတ်တို့လုတ်ပြီးဒီကားလာသူများတလန်းသွားကျွတ်တို့ကတလန်းမဲပြောင်းပြီးလောက်အောင်မှာပဲကိုတက်နေတဲ့ဘက်ကကြိုးစားမှာပဲလို့ဒီလိုခွဲပင်ယူလိုက်ပါနဲ့ဟိုဟာကိုလည်းလုတ်ဒီဟာမှာမပြီးဘူး
ရှင်းမလားရှင်းပါဒါနတရားတွေလည်းလောက်တာပေါ့ဒါမပါရင်လဲမပြီးပါဘူးမပြီးဘူးဆိုတာသိကြပါလားသိကြပါပါနမောတန်ရုံးရှင်ကခொနဲ့ကဥက္ကမောင်ကသိရှင်းတော့ပါရောမယ်လူဟာလူတန်ရုံးရှင်မစွန်ပဲနဲ့တော့နာသူရိယောက်ျောင်းလုံးရင်ရတယ်လို့ပြောထားတာပါမှန်ပါပါရှင်းမလားရှင်းပါနာသူရိတော့ရတယ်တဲ့တန်ရုံးရှင်မစွန်ပဲနဲ့နိဗ္ဗာန်ကြတော့မရဘူးမရဘူးဆိုတဲ့ဖြင့်ခွန်းငါဟိုပုဂ္ဂိုလ်ကျွတ်တုတ်ကတော့ဒလန်ကနေသွားတက်ရတော့မှာပဲဆိုတော့မခက်ဘူးလားခက်ပါဘူးပေါ်သွားကြပါဘူးပေါ်ပါကြပါဦးကမောင်ဒါတော်တော်ရေးကြည့်တဲ့စကားပြပါဦးပါအားလုံးကဓမ္မတွေတော်တော်လေးရှင်းသွားပြီလားရှင်းပါပြီဩော်ဒါဖြင့်တို့ဆရာဘုန်းကြီးကတို့အလုတ်အာကြီးခိုင်းတယ်ဘယ်နဲ့ကြောင့်ဒါတော့များခိုင်းပါလိမ့်မလို့ဆိုတာဒီနေ့ပုံနာလျှောက်တော့ဟိုဝဆရုပ်ရောက်တဲ့အခါကျတော့ဥက္ကမောင်ပေါ်ရောပေါ့ဗျာမှန်ပါပါဘုရားအဲလူဟာလူတန်ရောခြင်းမစွန်ပဲနဲ့နာသူတိတော့ရောက်တယ်လူတန်ရောခြင်းမစွန်ပဲနဲ့နိဗ္ဗာန်တော့မရောက်ပါဘူးအဲ့ဒီနှစ်ခုကသေချာနေတယ်မရပါဘူးဥက္ကမောင်လုံလောက်ပါလားလုံလောက်ပါဗျာတော်တော်လုံလောက်နေပြီဆိုပြီးအဲ့ဒါအခုခွန်ကြီးပြောတာရေလို့မယူနဲ့ဖယားကိုကဝဆဘုံနာမဲလို့ဖြေတဲ့သဘောကဘုန်းကြီးအဘောကိုဒီထဲမှာမပါသေးဘူးလို့ဆိုတော့ဥပါရင်လေးစားစွာမှတ်စမ်းမြန်မှန်ပါပါသူမဲတာကကြည့်ရလေဒီကရမှာလူဟာလူတန်ရတယ်မရှိဘဲနဲ့မစွန့်မင်းနဲ့နိဗ္ဗာန်ရောက်ပါမလားလို့မဲလိုက်ဘယ်နဲ့ဖြေတော့ခင်ဗျာလူဟာလူတန်ရတယ်မစွန့်မင်းနဲ့သူတိနာပြေတယ်ရောက်နိုင်ပါရဲ့လားမေးတော့မရောက်ပါဘူးကဲသူကရှင်းနေပြီဗျာရှင်းပါလားရှင်းနေပြီဒီကရမတို့ဥက္ကမောင်ရေဒီဒီပုံနာမေ့ကြရချွတ်တို့တို့ဖဲမှန်ပါပါဗျာချွတ်တို့သံဃာရှင်တန်တဲ့ဝိသေကိစ္စတွေကိုဖြတ်တောက်စေခြင်းကြောင့်ငါဖယားကဖြေတာပဲပုံနာကချွတ်တို့ဤကျေးဇူးရင်ပဲလို့ဆိုရင်လွဲပါလွဲပါဗျာမလွဲပါခိုင်းတာဖြင့်ဒီကရမတို့ဝေဒနာသုံးမျိုးလက်ရှိကြတာဗောတဲ့ဝေဒနာကင်းနေတဲ့ပုဂ္ဂိုလ်ကလည်းဒီထင်တယောက်မှမပါဘူးမပါပါဘူးဗျာတခါတည်းဒုက္ခဝေဒနာတခါတည်းဒုက္ခဝေဒနာတခါတည်းဥပေက္ခဝေဒနာနဲ့ဆိုတော့ဒီဝေဒနာတွေအကုန်မရှိဘူးဆိုရင်လည်းပုဂ္ဂိုလ်ပျောက်ပြီ။မှန်ပါဗျာ။ဝေဒနာခန္ဓာကိုဥက္ကမောင်ရ။မှန်ပါဗျာ။ဝေဒနာသုံးမျိုးတွေ့ဖို့တော့ရှိမနေရဘူး။ရှိနေပါဗျာ။ဒါတွေအကုန်ရှုပ်သွားလို့ရှိရင်ဖြင့်နိဗ္ဗာန်ရောက်ရုံရှိတော့။မှန်ပါဗျာ။ gain ဒါဖြင့်ဒကာရမတို့သေသေးချာချာပဲပုံနာမေးတဲ့စကားနှခုံးကိုရှင်းမာတော့မယ်တဲ့။အလုံးနဲ့ရှင်းပြတော့မှဘုရားရှင်တို့ဒကာသစ်တို့ပေါ်သွားမှာ။မှန်ပါဗျာ။ gain ဒကာရမတို့ဉာဏ်လုံးထဲမှာမြင်တယ်မြင်နေကြတယ်ဘာပဲမြင်မြင်ပေါ့ဗျာမြင်နေဥပ္ပကဝေဒနာပဲပါဗျာတပတ်ကြမြင်နေပါပါလေမြင်နေဥပ္ပကဝေဒနာမြင်ကမြတ်မတ္တကိုဥက္ကမောင်ရပါလိုချင်တာရချင်တာမဟုတ်သေးဘူးမြင်လားရှိသေးတာလမ်းဥက္ကမောင်တို့မောရကရှိတယ်လို့ပုဂ္ဂိုလ်ပင်နေမြင်တယ်ဟုတ်လားဗျာဖြောက်စိတ်ပင်နေမြင်တယ်ထနောက်ပင်နေမြင်တယ်ဟုတ်လားအဲသမောတဲ့ပင်နေမြင်တယ်မြင်လားရှိတာပဲလိုချင်တယ်ရချင်တယ်ပါရလားမပါဘူးအဲ့ဒါပါဆိုကြပါဦးအဲ့ဒါလေးပေါ်လာတာလေဒကာရမတွေကအော်မြင်တဲ့စိတ်ကလေးကလည်းမြင်ပြီးပြက်တာပဲလေနောက်ကဝင်းနေကမက်ကလေးလိုက်ပေးစမ်းပါဗျာမက်ကလေးလိုက်ပေးတော့မြင်ခံရတာကလည်းတန်ရောစင်အနဲ့နင်းနေမှမဆက်တော့ကြအောင်တန်ရောစင်ဖြစ်လာအောင်တခုမှမဟုတ်တော့ကြအောင်အမြင်ခံတဲ့အာယုံကလည်းဖြစ်ပြဲမှန်ပါဗျာဒီမြင်တဲ့စိတ်ကလေးကလည်းဖြစ်ပြဲပါအဲအဲ့ဒါလေးကိုမြင်တဲ့စိတ်ကလေးမြင်တဲ့ဥပ္ပကဝေဒနာလေးကလည်းဖြစ်ပြဲစိတ်နဲ့ဝေဒနာအတူတူပဲမရှုပ်ကြနဲ့နော်မှန်ပါဗျာမြင်တယ်လေးကအမြင်မြင်တတ်တဲ့သဘောလေးကလည်းဖြစ်ပြဲအဲဒါလေးမြင်တတ်တဲ့ဘောလေးရှိမရှိတွေးရကလည်းမဲမှန်ပါဗျာမြင်တတ်တဲ့ဘောကဖြစ်ပြဲရှိမရှိတွေးရကမဲပါဗျာမဲလို့ဆိုတော့ဩဖြစ်ပြဲနဲ့မဲနဲ့ဆက်သွားပါကလားဆိုတာဘောလားမှန်ပါဗျာကြတော့ဝေဒနာလေးကလှည့်လိုက်နေရတော့ဥပါဒဏ်ဖြစ်ပြဲမဲဖြစ်ပြဲမဲတာရှိတော့မှန်ပါဗျာဘာရှိတော့ဖြစ်ပြဲမဲဖြစ်ပြဲမဲတရားဓမ္မတွေဒါပဲရှိတယ်နော်မှန်ပါဗျာကဲလူတန်ရောရှင်ပြောစမ်းပါဒီနေရာဘယ်ကဝင်သေးလဲဘယ်ကမဝင်ပါဘူးဒါဖြင့်ဘယ်ကမှဝင်လို့ဒကာဓမ္မတွေဒီကားလို့ရှင်ဖြစ်ပြစိတ်လို့လားဖြစ်ပြတရားဖျားစိတ်လာပြီဖျားစိတ်လာပြီဖျားဆိုဘုန်းကြီးများကဘုန်းကြီးတို့ဒကာဓမ္မတွေအတော်ဝမ်းတာဟဲ့လူတန်ရောရှင်ကြားမထိုးဘူးလူတန်ရောရှင်ကြားမထိုးဘူးရတော့မယ်ဒီဒကာဓမ္မတွေလူတန်ရောရှင်ကြားမထိုးတော့ဘူးဆိုတာအမှန်တော့တာဖြင့်မှန်ပါပါဒါကြောင့်ဥက္ကမောင်တို့မေးမေးဘုန်းကြီးတို့ဒကာဓမ္မတွေဆံရပဲမေးမေးပဲတော့စိတ်ကြပါလားဖြစ်ဖြစ်တော်တော်စိတ်ပါလားဆိုတာကဲမေးစင်မမေးစင်မေးစင်ပါဗျာဘာဖြစ်လို့မေးစင်ကြုံလို့ဘုန်းကြီးဒကာဓမ္မတွေကမေးလို့ရှင်ဖြင့်အော်လူတန်ရောစင်ဒီထက်မဝင်တာမဝင်ဘူးစိတ်နေပြီစိတ်နေပြီဆိုတော့ဝင်ခွင့်ကိုမရဘူးမှန်ပါဗျာသဘောပါကြမှန်ပါဗျာအော်သိနေရကြပါပြီသိနေရကြဒကာဓမ္မတို့ကဲဒါဖြင့်
ခင်ဗျားတို့အားလုံးကဓမ္မတွေလူတန်ရောစဉ်ဒီအချိန်မှာစွန့်နေတော့ကြောင့်သေးသေးချာချာရမယ်ဆိုတာကိုကိုယ်တိုင်ဆုံးဖြတ်ချက်ချာမှန်ပါဗျာဘာမှအာမငယ်ကြပါနဲ့မှန်ပါအာငယ်ကြဘာမှမလုပ်ငရဲဝငရဲမိတွေဟာနှမလို့ရှင်ကျွတ်တို့အတွက်တဟုံးဟုံးနဲ့လာခဲလာခဲနဲ့စောင့်နေမှန်ပါဗျာတပတ်ကြရပါကျွတ်တို့ငငယ်တုန်းကယူခဲ့တေခဲ့ပေခဲ့ပျော်ခဲ့မိုက်ခဲ့ဒါတွေအတွက်ဟာကလည်းအကုသိုလ်တွေကဒီအကြောင်းတွေလှုပ်ထားတော့ဟိုမှာအကျိုးတွေကအရင်ပေါ်နှင့်မှန်ပါဗျာပေါ်နှင့်မယ်မှန်ပါဗျာပေါ်နှင့်နေတော့ငရဲဦးတွေဘောဘောပဲဆူရက်မိတွေကတဟုံးတောက်ရက်ဥက္ကမောင်ကြီးမှန်ပါဗျာမျောလဲ့နေမျောနေပါဗျာမျောပဲမျောညာဆိုဒီကဖြစ်ပြနေမဲ့နဲ့ကိုက်နေအောင်လှုပ်လိုက်လို့ဖြားဆိုတကယ်ဓမ္မတို့ဒုက္ခပိုင်းခြားပြီးတဲ့ကာလမက်ဆေ့လည်းဖြစ်သွားတော့ဟိုကကို့အတွက်ဖြင့်ငရဲဦးလည်းဘွဲ့ပေါက်ပဲ့ဆူနေတာပျောက်ထွက်တယ်မေဟောင်းတောက်တာလည်းအကုန်မရှိတော့ဒီကနေကျင်းတယ်အဲ့ဒါစဉ်းစားပါလားငကူလုံးကလည်းဒီကအကုသူကတီဆောက်ထားတာမှန်ပါပါညင်းနေတော့ဘယ်ကနေညင်းမရဘူးဒီကနေညင်းဒိုင်နမိုကနေမေးလွတ်တာပဲဒကာဓမ္မတွေဒီတစ်မျိုးလုံးကဒိုင်နမိုကနေလွတ်တာမှန်ပါပါညင်းနေတော့ဘယ်ကနေညင်းဒီတစ်ခုနေရှောက်ညင်းလို့တော့ပြီးမှမဟုတ်ဘတ်တွေရှောက်ဖြောတယ်နော်အားမှမဟုတ်ဘူးမှန်ပါဟုတ်ဘူးလားအဲ့တော့ဟိုကမဖြစ်လို့ဒိုင်နမိုကဖြစ်လို့ဒိုင်နမိုကမီးဒိုင်နမိုကမေပွားအောင်လုပ်လိုက်လို့မေပွန့်တယ်ဒီကအခုတို့တွေအကြောင်းဘုမငရဲငရဲဦးငရဲရင်းတွေဖြစ်ရငရဲမိလျံတွေတောက်ငရဲဦးတွေဆူရဒီကဒိုင်နမိုကလှုပ်ထားတာအခုတို့ဟာရယဝတ္ထုဒိုင်နမိုကအခုတို့တွေကများလို့အခုတို့မေပွန့်တယ်ဟိုမှာသွားပွန့်တော့ကြရောက်ပါကြိုက်ဒီကနေပြီးကလာဒကာရအခုတို့မေပွန့်တယ်ကိုမက်မက်နဲ့ဖြတ်ချလိုက်မယ်ဥက္ကမမှန်ပါပါဒီဒိုင်နမိုကနေပဲနှိမ့်လိုက်မယ်မရဘူးလေရပါပါဒါဖြင့်ဒကာဓမ္မတို့ခမရတို့ခဏခဏဘုန်းကြီးလည်းသတိပေးတယ်လူပြေနန္ဒီရဲ့အကြောင်းဆောက်တော့မသေးခင်ကဘုံပောက်တယ်ဆိုတာသိကြပါတယ်မှန်ပါပါသိကြပါလားရှင်မောက်လန်ကြီးသွားပြီးဆောင်းခံတော့ဟောတော့နတ်သမီးတွေကလူပြေကနန္ဒီရမှားလိုက်တယ်ရှင်မြန္ဒီရမြန်မြန်လူပြေနန္လူမြေဦးတွေစွန့်ပြီးကလည်းရှိုးတွေလာပြီးယူပါလို့ပြောလိုက်ဆံပါဖေဟာလူပြေတရှိမနေပါနဲ့သူတပည့်တော်အရှင်သင်ဆောင်နေတာဒါသူ့ဘုံပါဖေဟာ။ तू ကလူပြေအကြောင်းဆောက်လို့ဟုံဘုံပေါက်နေ။မှန်ပါဗျာ။သေကလားမသေးသေးဘူးလား။မသေးခင်ကဘုံပေါက်တယ်ဆိုတာကုသိုလ်လည်းကုသိုလ်အကျိုးကြောင့်ဘုံပေါက်တယ်။မှန်ပါဗျာ။အကုသိုလ်လည်းအကုသိုလ်အကျိုးကြောင့်ကိုနေဖို့ကိုနေဖို့ဒေဦးတို့ဟင်။မှန်ပါဗျာ။မီလျံတို့သူနေတဲ့စီတို့ဖြစ်နေရမှာမဟုတ်လားဗျာ။မှန်ပါဗျာ။ကုသိုလ်ယုံလို့ရှိရင်အကုသိုလ်ရော။ယုံရမှာပဲဆိုတာမသေးကြဘူးလား။သိကြပါဗျာ။အဲ့ဒါကြောင့်တရားဓမ္မတို့ခင်ဗျားတို့ကျက်တို့ဒီဟာတွေကလာခဲလာခဲနဲ့အကုသူတွေကများနေတော့စောင့်နေကြတယ်ဓာရီတွေကနေမက်နဲ့ဒီကဟာရယဝတ္ထုဘောကနေမက်နဲ့သာခင်ဗျားတို့ဟာရယဝတ္ထုဘောမက်ဆိုးသာကြပါစေတပည့်ကြအဲမက်ဆိုးမက်စိတ်သာပေါ်ပဲစီဆိုရင်ဥက္ကမောအကုန်ငိမ့်တော့တပည့်ကြကြပါဒါဖြင့်တရားဓမ္မတို့ကျိုးမရှိတဲ့ပုဂ္ဂိုလ်အေးအေးနေကျိုးရအများကြီးရှိတဲ့ပုဂ္ဂိုလ်ကမက်နဲ့သာတဘောကြဘာနဲ့ဆက်ကြမက်နဲ့ဆက်ကြမှာဒီပြင်းနင်းနဲ့ဖြင့်ဟိုကအချိန်သေးသွားလိမ့်မယ်လို့ဥပဒေယူရင်လွဲလိမ့်မယ်နော်လွဲပါဗျာဟိုကဆူးနေမှာပဲနတ်ပြည်သွားနေတယ်စောင့်နေမှာပဲမြမပြည်သွားနေကောစောင့်နေမှာပဲဘာဖြစ်လို့တုံးလဲကျွတ်ဆက်တာကပြေလောင်းဆက်တာမှမဟုတ်ခဲပဲတဲ့ဒကာဓမ္မကခဏတိတ်ငါရှောင်ကလေးလောက်နဲ့ရပါမလားမရပါဘူးဥက္ကမောင်ကျင်နပ်ပလားဒါပြန်ဥပဒေရစ်တို့မှာကျိုးမရှိအေးနေဘူးဗျာမှန်ပါဗျာကျိုးရှိရင်ဖြင့်အပူတပြင်းလောက်တပည့်ကြမှန်ပါဗျာကျိုးမရှိရင်ကျိုးရှိရင်အပူတပြင်းလောက်အဲ့တော့အပူတပြင်းလုပြတ်စမ်းပါဆိုတော့ဘုန်းကြီးများကတိုက်တွန်းတယ်မှန်ပါဗျာအခုလည်းတန်တရားလည်းရှင်းပါပြီဘာကြောင့်လဲဆိုတော့ဖြစ်ပြက်နဲ့မက်နဲ့သာကိုက်နေကြလို့ဖြစ်ပြက်ကလည်းစိတ်စိတ်နဲ့မက်ကလည်းစိတ်တာကိုမြင်နေပါတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့လူဟာလူတန်ရောစဉ်စွန့်တဲ့အချိန်ဒီအချိန်ပဲမှန်ပါဗျာရှင်းမလားရှင်းပါပါလူဟာလူတန်ရောစဉ်ဆွတ်တဲ့အချိန်ဟာဒီအချိန်ပါပါဗျာဒီအချိန်ပဲဆိုတာသိကြသဖြင့်ဘုန်းကြီးတို့တရားဓမ္မတွေအင်းအရေးတကြီးလောက်ရမယ်လို့ဒီလောက်ပါလားဟေးဖြစ်ပျက်ကိုမြင်မရှိရမယ်အလောက်ပါလားဟေးလို့မှတ်လိုက်စမ်းမှန်ပါပါဗျာဖြစ်ပျက်ကိုမြင်မရှိရမယ်ဟုတ်ပါဗျာကောင်းပြီဒါဖြင့်မရှိတာကြည့်ခိုင်းလို့ရှိရင်လည်းဘုန်းကြီးကဟောတရားဓမ္မတွေနှိမ့်ဆက်ညှင်းစေရရောက်မှာမှန်ပါပါဗျာရှိတာအရှုခိုင်းတာပါမှန်ပါပါဗျာရှိတာကိုဘယ်နဲ့ကြောင့်ရှုခိုင်းပါလိမ့်မလို့
မွေးဖို့တော့မလိုတော့ဘူးမလိုပါဘူးရှိလို့သိစေချင်တာမှန်ပါဘူးသဘောပါကြပါပါရှိလို့ပါတော့သိတယ်ရှိလို့သိစေချင်တယ်ဆိုတော့ရှိတာမသိတော့ဘူးဒီစုံလုံးငန်းတွေကိုတခါတည်းကြည်နင်းနေတကွာကြည်ပုံနေတကွာဘယ်နေရာရှိပါလဲဆိုတာတော့ဖြင့်ဥက္ကမောအခုပြောရတာမှန်ပါဘူးဒါကြောင့်ခဏကမျက်စိဘာဝေဒနာပေါ်တော့မေးရတာရှိတာသိပါစီလို့မှန်ပါဘူးမျက်စိဘာဝေဒနာပေါ်သိတာမှန်ပါဘူးနားမှာအဲရှိတယ်နားကကြားတဲ့ဆင်တဲ့ဥပက္ခဝေဒနာဖြစ်ဖြစ်သာရှုချလိုက်ကြားစိတ်ကလေးကိုဖြစ်ဖြစ်ရှုချလိုက်နှာခေါင်းဘာဝေဒနာပေါ်ဥပက္ခဝေဒနာအဲဒါပါလို့ဖြစ်ဖြစ်ရှုအဲ့ဒါရှိတာခင်ဗျားတို့ကရှာမတွေ့ဘူးဆိုမှစိုးနေတော့ဒီဟာမှရှာမတွေ့လို့ရှိရင်မက်ကလာနေသေးရလားမလာနိုင်တော့ဟိုမှာငရေမိကငိမ့်ဝေးရတော့ခက်သွားတယ်အဲပါပါမခက်ဘူးလားအဲ့ဒါတွေဆိုရင်လို့ဒကာရမတို့ဩကိုယ်မှာကိုယ်ဆံကိုစားပြီးဒီကလာအပေသွားဖို့အချိန်ဆောင်နေကြတယ်နဲ့တူလုံးလို့မှန်ပါဗျာခင်ဗျားတို့ကခင်ဗျားတို့လှုပ်ရှားနေတာကိုခင်ဗျားတို့ကတော့မသိဘူးဟိုမှာဘောဘဲစုပြီးစောင့်နေတာကတော့ကိုဘုန်းကြီးများရောဖခင်တို့ကရောအဲနန္ဒီရဘုံပေါက်တယ်လို့သူတို့လည်းဘုံတွေဖြင့်ပေါက်ကုန်ကြပြီငရဲဘုံတွေပေါက်မှန်ပါဗျာသူဆိုင်ရင်ဘယ်မှာပေါက်ငရဲဘုံပေါက်နတ်ပြေသွားပေါက်တယ်ဆိုတော့ငရဲမပေါက်ဘူးဆိုတော့ငရဲဘယ်လိုလုပ်ထားတုံးဆိုလို့ရှိရင်ဟိုကမ္မန္တတွေဥပိသရိပေါက်กว่า။ဒါညောင်အချိုးဘေးတွေပေါ်နေတာပေါက်กว่า။ဥပါရင်ဆိုလိုက်မဆိုလိုက်။ဆိုလိုက်ပါဗျာ။အဲ့တော့ကိုလူဟာလူတန်ရောစင်မစွန်ပဲနဲ့နိဗ္ဗာန်မရဘူးဆိုတာလည်းပြေကြ။ပြေပါဗျာ။အလုံးလုံးနေတဲ့အချိန်ကြတယ်လေလူတန်ရောစင်မနဲ့နေ။ကင်းတဲ့အချိန်ကိုတရားဓမ္မတွေဒီကြားမှာထိုးပြီးမမရနိုင်ဘူး။ရနိုင်လို့ပေါ့။သောတာပန်ပေရကပိပိဝိတ္တခါတို့သောတာပန်တည်ပြီးမှအိမ်တော်များကြလိုက်ပြီမှန်ပါဗျာလူတန်ရောစဉ်စွန့်ပြီးလူတန်ရောစဉ်ခဏလေးကသူဥပဒနာလုပ်တဲ့အချိန်ကစွန့်လိုက်တော့သောတာပန်တည်သွားမှန်ပါဗျာနောက်တန်ရောစဉ်မပယ်နိုင်နဲ့မဲမပယ်နိုင်နဲ့တန်ရောစဉ်လေးတွေကျန်နေတော့ပုံနှံ့နဲ့ဟင်သူခင်မုန်းနဲ့အိမ်တော်ဟောမကြကြဘူးကြပါဗျာအဲ့ဒါတွေထောက်ကြည့်တဲ့အခါကျတော့ဩအပယ်ကြတဲ့တန်ရောစဉ်ကတစ်မျိုးအပယ်မကြတဲ့တန်ရောစဉ်ကတစ်မျိုးကိုသဘောကြ?ရပါပြီ။ခင်ဗျားဒါဖြင့်အဲ့ဓာရီထောက်ကြည့်တဲ့ဖြင့်ဘုန်းကြီးတို့ဓမ္မတွေမှာခုလိုတရားသူတရားမြတ်တွေနဲ့အချိန်ကောင်းခါကောင်းဖွင့်ကောင်းမသေးမီအတွေ့အီးတွေ့ပြီးကြလာကြုံချင်းကြုံတော့ကိုတို့မှာတို့တင်ငရဲသွားလိမ့်မယ်ဆိုတာကြောက်စရာမရှိအောင်ကိုယ်တန်တဲ့ကကိုပဲကိုဖြောက်တင်တဲ့အချိန်တွေရောက်အပြည့်နဲ့မဲ့နဲ့ကဲအောင်လောက်တဲ့အလုပ်ဟာဖြင့်ဓမ္မတို့ဤအမတန်အရေးကြီးတာကိုအရေးကြီးသလိုပြာပြီးလုတ်တဲ့ဒကာရမတွေပဲလို့ဆိုလိုက်ပါတယ်မှန်ပါဗျာနှမလို့ရှိရင်ခင်ဗျားတို့ตาလေးရောက်အေးမကြည့်ဘူးသမီးလေးလောက်အေးမကြည့်ဘူးပစ္စည်းရဖို့လောက်အေးမကြည့်ပဲနေမှာဆိုရင်ရမှန်ပါဗျာတပတ်ကြမှန်ပါဗျာအဲ့ဒါတွေကခင်ဗျားတို့သူကန်နဲ့သူလာပြီသူကျိုးပဲနဲ့သူသွားမှာကိုကျိုးပဲတွေကဟိုမှာစောင့်နေတာတွေကိုဒီကနေမဖြတ်တော့ဘူးဆိုမျိုးဥပါရင်ဒီလူတော့မိုက်တာရှာမပြူမှန်ပါဗျာမြင်သေးရလားမြင်ပါဘူးအဲ့ဒါကြောင့်ဒကာရမတွေဆရာဘုန်းကြီးကတော့ရင်ချာချာပြောနေတယ်လို့လည်းမှတ်ပါမှန်ပါဗျာချွင်းချက်မရှိပြောနေတယ်လို့လည်းမှတ်ပါမှန်ပါဗျာအပေသွားရတဲ့တန်ရုံးစင်လောက်တော့ခင်ဗျားတို့ဖြတ်ထားဖို့တော့အရေးကြီးပြီမှန်ပါဗျာအပေသွားဖို့တန်ရုံးစင်ဖြတ်တာကတော့ဖြစ်ပြမြင်လို့ဖြစ်ပြနောက်ကမှတ်လိုက်လာတယ်နောက်ကြရရှိပါများတော့ဖြစ်ပြတဲ့ဆုံးတဲ့နိဗ္ဗာန်ကြီးမြင်ပြီးမှတ်လိုက်လာတယ်ဒါလို့ဆိုရင်ပဲခင်ဗျားတို့ဟောခင်ဗျားတို့အတွက်ဖြစ်တဲ့ငရဲမီငိငရဲကိုသိနေတာကတော့သိချပါတယ်မှန်ပါဗျာ။သေးကြပါရဲ့သေးကြပါရဲ့။ဒီလောက်ကလေးတန်ရောစင်တော့ဖြင့်စွန့်လိုက်ဖို့ကောင်းပါလေ။မှန်ပါဗျာ။ပြီးတော့မှဝိတ္တခာနာဘိန်တို့လိုဥပါဒင်တို့လာခြင်းနဲ့လာဖို့။မှန်ပါဗျာ။လာပင်လာညာတယ်စိတ်ချရပြီပေါ့။မှန်ပါဗျာ။စိတ်ချရတာလုတ်ပြီးသားလို့ရှိရင်တော့ဖြင့်ဒကာဓမ္မတွေခုံးနေနေကနေနေကိစ္စမရှိဘူးပေါ့ဗျာ။မှန်ပါဗျာ။ gain ဒါဖြင့်ရေးကြည့်တဲ့ချက်ကိုယနေ့ပြောထား။မှန်ပါဗျာ။လူဟာလူတန်ရောစင်ကိုမစွန့်မဲနဲ့နိဗ္ဗာန်ရပါမလားလို့မေးတော့ပုံနာကမေးတော့ဖះဘယ်နှဖြစ်မရပါဘူး gain ဒါဖြင့်အလုံးလုံးနေတဲ့ပုံကိုယ်တွေဟာတဏှတိမကြီးတို့ဟာတစ်ခါတည်းမူယူပြီးကလာဖះရှည်သွားလိုက်တယ်ဟုတ်လားဥက္ခာသေနတို့ကာယမတ္တနဲ့တခါတည်းအောက်ကနေသစ္စာတရားဟောလိုက်တဲ့နဲ့အပေါ်မရဉ္ဇဏဖြစ်တာဒီလူတန်ရောစဉ်ကိုကြည်စမ်းဒီနာတဲ့ချိန်စွန့်သွားတာပဲလုတ်တဲ့ချိန်စွန့်သွားတာပဲဆိုတာသိကြပါလားသိကြပါဘူးရှင်းမလားရှင်းပါဘူးဒါဖြင့်လုတ်တဲ့ချိန်ဟာခင်ဗျားတို့အကျိုးစီးပွားရှိတဲ့အချိန်ပဲဆိုတာဖြင့်ဘာမှတန်တရားမရှိနဲ့ရှိပါဘူးဗျာတပည့်ကြဟုတ်ပါဘူးဂိုင်းဒုတိယမေကွန်းကတော့ဥပါရင်ပါတဲ့လူဟာလူတန်ရောစင်ရောက်နေလား
ရောက်နိုင်သလားဆိုတော့ဘုရားမနဲ့ဖြစ်။ရောက်နိုင်ပါဘူး။အဲ့ဒီကြရတယ်သံယောဇဉ်ကတရားဓမ္မတို့မတမ်းမြစ်ဘူးတဲ့။မတမ်းမြစ်ကြောင်းခင်ဗျားတို့ရှင်းပြမယ်နော်။ခင်ဗျားတို့ဤပန်းဤဆွန်ရောက်ရှေးကမသိခင်တို့ကလူစည်းစိမ်နိုင်စည်းစိမ်ကျင်းကျင်းခံစားရပါလို့ဤဆိုတော့တဏှာနဲ့ကိုတောင်းမှန်ပါဗျာ။ဘာနဲ့တောင်းတာလဲ။တဏှာနဲ့တောင်းတာဗျာ။နုမပြေဘူးလားပြည့်သလားမပြေဘူး။ပြည့်ပါဗျာ။ဒါကြောင့်မတားဘူးဆိုတာလဲသိချာတော့သိချာပါတယ်။တဏှာတန်ရောရှင်ပဲ။မှန်ပါဗျာ။တန်ရောရှင်ရှိရင်လည်းကိုဒကာဓမ္မတို့တဏှာကမတားဘူး။မှန်ပါဗျာ။သူတောက်အားပေးလိုက်သေးတယ်။မှန်ပါဗျာ။အားပေးလိုက်လို့ပဲဟိုပုဂ္ဂိုလ်ရဲ့နဲ့သူဒီမှာရောက်သွားချက်သေးတယ်။မှန်ပါဗျာ။နိဗ္ဗာန်ကြတော့သာသူပါလို့မရတာ။မရဘူး။ရှင်းမလား။ရှင်းပါဗျာ။ဒါဖြင့်ဒကာဓမ္မတို့ပု္ပ္ပာနှစ်ခုစလုံးဟာနိဗ္ဗာန်မှာပု္ပ္ပာကိုဘုန်းကြီးတို့ကတလောက်အသားယူပြီးဒကာလာဒကာဓမ္မတွေမပြောလို့ပါဘူးနော်။မှန်ပါဗျာ။ဒီတင့်နာမပု္ပ္ပာမှာခင်ဗျားတို့တန်တရားရှိမှာသိဆိုရင်မှန်ပါဘုက္ခမောင်ပြုစားသိဆိုရင်မှန်ပါလူဟာလူတန်ရောစင်မစုံမဲနဲ့နိဗ္ဗာန်ရပါမလားဒုက္ခသိမ်းနဲ့နိဗ္ဗာန်ရပါမလားဆိုတော့ဘုရားကလည်းမရဘူးกว่าလို့ကိုဖြေချလိုက်မှန်ပါဗျာမရဘူးกว่าဖြေချမှာပဲဘုံသားကလည်းနမောရင်နောက်ဟာနဲ့ရှုပ်တော့မှာပဲဗျာမှန်ပါဗျာနောက်မုတ်စာနဲ့မရှုပ်ပေဘူးလားရှုပ်ပါဗျာအဲ့ဒီရှုပ်မှာဆိုလို့ဘုရားသခင်ကိုရမေကြီးကချေချေလည်းမဖြေချင်တဲ့နဲ့ဒီနှလုံးဖြေလိုက်တာအခုတော့ပြန်ဘုန်းကြီးများကရောဘုရားဝတ္ထုတွေထုတ်ပြလိုက်ခြင်း၎င်းတရားဓမ္မတို့တန်ရောစင်မစွန့်ဘေမဲ့လေတဲ့အလုံးလုံးနေတဲ့အခါစွန့်တဲ့အချိန်လို့မှတ်ကြပါမှန်ပါဗျာဘယ်လိုမှတ်ကြမလဲဒါပြန်ဒီလုံးစင်တိုင်းဆိုရင်ရမှာပေါ့မှန်ပါဗျာနိဗ္ဗာန်မှာဖို့မရပဲဘူးရပါဗျာအေးရတယ်ဆိုတာလည်းဝိတ္တခါထောက်သဖြင့်လည်းသိကြပါမှန်ပါဗျာမသိကြဘူးသိကြပါဗျာအဲ့ဒီခွန်နှစ်အယွယ်မှာခွန်နှစ်ကကြောတော့သူကတတ္တဗံတီးတယ်ပဲထားပါတော့ခွန်နှစ်သာသာလေးမှာမှန်ပါဘယ်နယ်တုံးဆိုတော့လူတန်ရောင်းစင်လေဆိုတာတော့သူမှကလေးပြောပြောတုံးပေါ့ဗျာမှန်ပါဗျာငါဒီတဲကနေပြီးဒီကလာတရားနာပြီးတရားလေးနှလုံးသွင်းလိုက်တော့လေရပြန်တာပဲမှန်ပါရှင်းညရှင်းပါဥက္ကသေနာတို့ကအတောင်60ရှိတဲ့ဝါပေါ်မှာကနေတာဗျာမှန်ပါအဲ့ဒီကနေပြီးဒီကလည်းမုံစဘူးတွေမုံစပိဿတော်မိစေမုံစဘောတာဘာလူသဗ္ဗတမုဋ္ဌမဟာနသောနဗုဏဇာတိသရံဥပေတိဆရုပ်ဆောင်ဒီကနေမင်းကွာအောက်ကနေပြီးတရားဟောလိုက်အတိတ်ခင်တွယ်တဲ့သမှုတရားတွေလည်းဖြတ်လိုက်စမ်းဟိပစ္စုပန်ခင်တွယ်တဲ့သမှုတရားလည်းဖြတ်လိုက်စမ်းဟိအနာဂတ်ခင်တွယ်တဲ့သမှုတရားဖြတ်လိုက်စမ်းဟိဆိုတော့အလုံးလုံးလေးစမ်းဟိလို့ပြောလိုက်တယ်မှန်ပါဗျာရှင်းမလားအဲ့ဒီတောင်60ဘဝနေပြီဖြစ်ပြက်လုတ်ပြီးဒီကလည်းအဲ့ဒီဘဝရင်သရဗံသရကနာဂံယန္တာဖြစ်သွားကာယမတ္တမှန်ပါဗျာကာယဥက္ကမကျင့်납ဗလားကျင့်납ပါဒါကလူဟာလူတန်ရောစဉ်ကိုအလုတ်ခွင်ဝင်နေတော့စွန့်တဲ့ချိန်ဆိုတာကိုလေးစားတော့မှတ်လိုက်မှန်ပါဗျာတပည့်ကြဒါဖြင့်ခမရတို့ကဘယ်ဘုန်းကြီးကတစ်ဆင့်ဆုံးမရပြန်တယ်တဲ့ဘယ်လိုဆုံးမရပြန်တုံးလို့မေးတဲ့ကဒီအလုတ်မလုတ်တဲ့ချိန်ကြတော့ဥပါဒံတော့လူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်မှန်ပါပါမှန်ပါတပည့်ကြမှန်ပါလူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်နေတော့ဘယ်တော့မှလည်းရစရာမမြင်တော့မှန်ပါပါဒါကြောင့်ခွင့်ရကဓမ္မတွေဒီနေ့ကိုမနေ့တစ်ချိန်ဖြစ်စေနေ့နေ့လည်းတစ်ချိန်ဖြစ်စေညတစ်ချိန်ဖြစ်စေနောက်ဆုံးမလုံနိုင်ညတစ်ချိန်ဖြစ်စေမှန်ပါဒီလိုမှမလုံနိုင်ဘူးဆိုရင်သွားရင်လာရင်နဲ့ပဲဝေဒနာဖြစ်ဖြစ်ကလေးစိတ်ဖြစ်ဖြစ်ကလေးတွေကြည်ရရှုနေကြတာပေါ့မှန်ပါရှုနေလို့ရှိရင်ဒီချိန်တန်ရောစဉ်စွန့်တဲ့ချိန်ဆိုတော့ဒါကြောင့်နိဗ္ဗာန်ဟာတရားဓမ္မတွေကိုရှင်းပြပါနိဗ္ဗာန်ဟာအတိတ်မှနိဗ္ဗာန်ရှိသလားဆိုတော့အတိတ်နိဗ္ဗာန်ပြင်းလို့ကြွတဲ့လူစုမရတော့ဘူးအနာဂတ်နိဗ္ဗာန်ရှိသလားဆိုလို့ရှိရင်လည်းတဖြည်းဖြည်းကြွလို့ရမယ်လို့ဆိုရမယ်အတိတ်လည်းမဟုတ်ဘူးတဲ့ဝိရဏမင်းကြီးကနော်ဝိရဏမင်းကြီးကမဲလို့ရှင်ပြန်နိဗ္ဗာန်ကာလသုံးပါးဘယ်ကာလမှရှိတော့ဘယ်ကာလမှမရှိဘူးလို့ရှင်သာသင်ကဖြေလိုက်ဘယ်ကာလမှမရှိဘူးဆိုဒါပြန်ရှင်ပြန်နိဗ္ဗာန်ကဘယ်တော့မှမရှိတဲ့နိဗ္ဗာန်လားလို့မဟုတ်ဘူးတူလည်းမဟုတ်ဘူးတပည့်ကြလားကြပါဘူးနိဗ္ဗာန်ကာလသုံးပါးဘယ်ကာလရှိသလဲဘယ်ကာလမရှိဘူးဒါပြန်နိဗ္ဗာန်မရှိဘူးလားဖေဟာဆိုတဲ့စကားမေးတယ်မေးတယ်နိဗ္ဗာန်ရှင်များတို့ပြောတာနေတဲ့နိဗ္ဗာန်မရှိပါဘူးဟာတကယ်ရှိတယ်ဒီကြရလဲဖြေထွက်လာတယ်ဘာနဲ့ကဒကာရမတို့တန်ရစဉ်ဖြတ်တဲ့အချိန်မှာနိဗ္ဗာန်ရှိတယ်တန်ရစဉ်မဖြတ်တဲ့အချိန်မှာရှိပါဘူးအဲ့ဒါမှတ်သေးတော့ခြေနဲ့ဗလားဥပဒနာလုံနေတဲ့အချိန်ဖြင့်နိဗ္ဗာန်ရှိတာဥပါဒနာမလုပ်တဲ့အချိန်မှာမရှိပါဘူးဗျာ။မယုံရင်စဉ်းစားဆိုတော့ခဏကဥပက္ခဝေနာလေးရှိဒကာရမတွေဒီကနေ့မက္ကင်၅ပါးနဲ့ဒကာရမတွေရရှိပြီဆိုကြပါတော့ဗျာ။မှန်ပါဗျာ။ဥပက္ခဝေနာလေးကဖြစ်ပြဲဆိုတော့ဒီကမက်မလာဘူးလား။မှန်ပါဗျာ။မက်လာတော့ဥပက္ခဝေဒနာပြည့်စရာမောဟဆိုတဲ့တန်ရောစဉ်လာသေးရလား။မှန်ပါဗျာ။ဒါပြန်မောဟတန်ရောစဉ်ချုပ်ကလေးက
မောဟရှိမှလောဘလာမှာဘူးမှန်ပါဘူးလောဘကောလာသေးလားမှန်ပါဘူးမောဟရှိမှဒေါသလာမှာဘူးဗျာလာသေးရလားမှန်ပါဘူးမလားတော့သံဃာရှင်နေရာဒီမက်ကဖြတ်ထားမှန်ပါဘူးဖြတ်မထားဘူးလားဖြတ်ထားပါဘူးသူကဖြစ်ပြဲသူကမဲ့ဆိုတော့သူလာလတံဖြစ်တယ်အဝိဇ္ဇာဖြစ်เสียသူအဝိဇ္ဇာမောဟဆိုတာမသိတာဘူးဗျာမသိတဲ့ဥစ္စာကိုခင်ဗျားတို့ကသူ့ကိုဖြစ်ပြဲလို့သိလိုက်တဲ့အခါကျတော့ဖြစ်ပြဲသိတာကမဲ့မှန်ပါဘူးမသိလိုက်တဲ့ဥစ္စာတွေကမသိတာသူဥပ္ပခဝေဒနာကဥပ္ပခဝေဒနာမသိတာကဝိဇ္ဇာဆိုပြီးဝိဇ္ဇာပစ္စယသင်္ခါရနဲ့နောက်တမ်းမှန်ပါတန်ရောစင်နဲ့မတမ်းပဲဘူးလားတမ်းပါတယ်ဒီလိုရှုနေတဲ့ပုဂ္ဂိုလ်ကျတော့တန်ရောစင်တမ်းနိုင်တယ်မတမ်းပါဘူးဘယ်နဲ့ကြောင့်မတမ်းနိုင်တဲ့ုံမေးတော့မှဟောရကလည်းဖေဟာတန်ရောစင်အာယုမဟုတ်ပါဘူးရှင်းမလားရှင်းပါဘူးရှစ်ရခင်ရမင်းရစိုးရင်ရကြောင်းကြစရာအာယုဟုတ်ပါရဲ့မဟုတ်ပါဘူးဒီကလည်းချစ်တတ်ခင်တတ်မင်တတ်တဲ့မဲ့လို့ဆိုလို့ရပါရဲ့မရပါဘူးဒါဖြင့်အာယုကလည်းမဟုတ်ဘူးမဟုတ်ပါဘူးခင်ဗျာမင်းကြီးအမဟုတ်ဟုတ်ပါဘူးအာရမဏိကဆိုတဲ့ရှုတဲ့ဉာဏ်ကလည်းခင်တတ်မင်တတ်တဲ့ဘောပါမှာပါပါပါမပါတော့ဒီတန်ရောစင်ကဒီထဲလည်းမပါဘူးမဟုတ်ပါဘူးဒီထဲမှာမပါပါပါတော့လူဟာလူတန်ရောစင်စွန့်နေတဲ့အချိန်ကဒီအချိန်ပဲမှန်ပါပါရင်းမိပါလားရင်းပါပါလူဟာလူတန်ရောစင်စွန့်နေတဲ့အချိန်ကရင်းပါပါဝိပဿနာရှုနေတဲ့အချိန်မှန်ပါပါရှင်းမလားရင်းပါပါဒါပြန်ဥက္ကမောင်းဒီရာလေးလောက်မှမအားတော့ဘူးဆိုရင်ဖြင့်ဘုန်းကြီးလည်းမတတ်နိုင်တော့မှန်ပါပါဒါတော့တော့အားကိုကောင်းကြပါလေသဘောကျလားမှန်ပါပါဒါတော့မှမအားတဲ့ပုဂ္ဂိုလ်များဒီထက်ပါသေးလားမပါပါနဲ့တော့တဲ့ကို့အတွက်ကိုကိုသိမ်းစည်းကြပါဆိုတဲ့ဥစ္စာကိုကိုငရမိကိုနှိမ်ရတာဖြေးကျင်ကြသလားမြန်ကျင်ကြလားမြန်ကျင်ပါလားဘာသာမြန်လို့မရဘူးဟောဒီလုံးမြန်မှမှန်ပါရင်းမိလားဒီလုံးမြန်မှရမယ်ဥက္ကမောင်ရမှန်ပါပါဒီအလုံးမြန်မာရမှာဒါပြန်ဒီအလုံးကလည်းဒကာရမတို့ရှင်းရလို့အိဋ္ဌာအိဋ္ဌာလို့ဝိသိစီလို့ဖြစ်တဲ့အလုံးမဟုတ်ဘူးဟုတ်ပါဘူးအခုခန္ဓာကိုယ်ရင်အခုပေါ်လာတာလေးကိုအခုဖမ်းမိမှာမှန်ပါပါဘုရားဒီကမှာပါပါလေခုခန္ဓာကိုယ်ရင်ပေါ်လာတာမှန်ပါပါအဲဟိုအိဋ္ဌာရှိပါနဲ့အိဋ္ဌာရွတ်နေတာကတော့ကိုမြတ်ရှင်ပို့ပဲမှန်ပါပါအပို့ပဲလို့မဆိုရဘူးလားမှန်ပါပါသူဟာအိဋ္ဌာမဲ့ပါဆိုတာနဲ့အိဋ္ဌာရှိပြန်နေရတယ်မှန်ပါပါဒီနေ့ကြလေတလုံးတော့မေ့ပါဘူးထမားရဗျာမေ့ပါဘူးမမေ့ပါဘူးအဲ့ဒီတော့ခွန်ကြီးတို့ကဒကာရမတို့အာရမဏပစ္စယသဘောကျဘူးတဲကောင်းအာရမဏပစ္စယဆိုဟောဒီအာယုန်ရှိမှဟောဒီအာရမဏိကဖြစ်တာကွာဒီအာယုန်မရှိဘဲနဲ့ဒီအာရမဏိကစိတ်ကမဖြစ်ပါဘူးဗျာသဘောကျဒါပြန်ရမ်းစိတ်နေတာကတော့ဒါမရှိဘဲနဲ့ဒီကနေလျှောက်လုံနေတဲ့တူတယ်မတူဘူးလားတူပါဘူးခဲတာပြန်အာရမဏပစ္စယအာယုန်ဖြစ်ဖြစ်ကျေးဇူးပြု तू ကအိဋ္ဌအာယုန်ဖြစ်ပြီးဒီကလာ तू ကမက်ကဖြစ်အောင်ကျေးဇူးပြုမှန်ပါဘူးဒီကအိဋ္ဌအာယုန်ကမက်ကဖြစ်တာမက်ကဖြစ်အောင်ကျေးဇူးပြုမှန်ပါဘူးအဲ့ဒီလိုကျေးဇူးပြုတော့မှဒကာရမတို့ဒီနောက်ကဥပ္ပခဝေဒနာမရှိရင်ဝိဇ္ဇာလာမယ်ဆိုတော့ဝိဇ္ဇာလာသေးရလားမလာပါဘူး။ဟာလူကံဟစဉ်ချုပ်ပြီ။တဏှာဟောလာနိုင်သေးရဲ့။မလာပါဘူး။ဒေါသတွေရော။မလာပါဘူး။ဒါလူကံဟစဉ်တွေဘယ်နဲ့နေလဲ။ဒါဖြင့်ဒကာရမတို့လူကံရောစဉ်ရှိရတဲ့နိဗ္ဗာန်ရပါမလားလို့ဆိုတာဒီလိုပြိဿသမုပ္ပါဒ်တန်းနေရင်တော့နိဗ္ဗာန်မရဘူး။မလာပါဘူး။ပြည့်ရင်ရပါဘူး။ဒါလို့မှဒါတော့ဒကာရမတွေဒီမှာပြန်ရှင်းတာပဲ။မလာပါဘူး။ပြိဿသမုပ္ပါဒ်မပြည့်ရင်ရပါဘူး။ပြည့်ရင်ရပါဘူး။ကဲဒါကထောက်ခံကြမပေးဘူးလားပြေးပါဗျာရှင်းမလားရှင်းပါဒါဖြင့်ဘုန်းကြီးတရားဓမ္မတွေမာတဲ့ဒီလောက်ပါဒီပြင်ဓမ္မမစားခြင်း၃ရက်လောက်မစားခြင်းနေပစီဒါတော့မလုပ်မဖြစ်ဘူးမှန်ပါဗျာသဘောကျပါလားမှန်ပါဗျာဆာမရှိဘူး၃ရက်လောက်အိုးမောင်းနေမစားနဲ့ကိစ္စမရှိဘူးဒါကမလုပ်ရင်ဖြစ်ကုန်ပြီမဖြစ်ပါဘူးတပည့်ကြလားဟိုကမစားလို့သေသောမှမဟုတ်ဘူးတဲ့သူကမလုပ်လို့ရှိရင်ဖြင့်ကိုသိရင်ဒိုင်းတိုင်းမရှင်းရမှာမှန်ပါဘူးမရှင်းရပဲဘူးရှင်းရမှာအဲ့တော့ဒကာရမတို့မစားရမှန်နဲ့ရှင်းရမှန်နဲ့ဘယ်ဟာကြောက်ရကောင်းရှင်းရမှာပါဘူးဒါတိုင်းမစားခြင်းနဲ့ပစ္စည်းလုတ်တလုတ်မစားခြင်းနဲ့ပစ္စည်းလုတ်တလုတ်ရှင်းမလားရှင်းပါဘူးခင်ဗျားတို့ကနှမရင်တရားအထုံးလို့ဘာစားမလို့ဆိုအစားနဲ့လဲနေကြတာတော်ဆိုးနေတာမဆိုးပါဘူးလားဘုရားတုံးညာတော့ကျွတ်တော့မထုတ်ချင်တော့မဟုတ်ပါဘူးဒီလိုကလာသေးတာလေချိုးကသွေးသေးတာမသွေးဘူးလားမထုတ်ချင်တော့မဟုတ်ဘူးရှင်တို့လောကနည်းနည်းလေးနောက်ရေးကအေးမအေးရလို့ဒီလိုကဥက္ကမောင်ကြီးတို့ကဆင်ခြင်ရလာကြလားနေတာပဲမလာဘူးလားအမလေးတရားဓမ္မတို့ဒီအစားနဲ့ငရဲဘယ်ဟာကြောက်ဆရာကောင်းငရဲကြောက်ဆရာမင်းကြောက်ရကောင်းလို့ရှင်အစာ၃ရက်လောက်မှတခါစားပြီးဒီကလာခင်ဗျားတို့လုံနေမယ်ဆိုလို့ရှိရင်ဖြင့်ဖြစ်နိုင်ပါတယ်မှန်ပါပါဘုရားနမယံပြန်ဒီအစာအတွက်နဲ့ပဲဒကာရမတွေကရှင်ကြီးကြီးမျက်ကြီးကြယ်နေလဲလဲလိုက်သေးတယ်မှန်ပါပါအဲ့ဒီတရားရှိဖြင့်
ဘယ်နဲ့ကျွတ်တို့ဒီလောက်လောက်ရမယ်ဆိုလို့ရှိရင်ဖြင့်နောင်ရေးတောင်းမှဆိုလို့ရှိရင်ဖြင့်ဖယ်ဖြစ်နိုင်မလို့မြတ်မှန်ပါပါနောင်ရေးတောင်းဖို့မတောင်းဖို့ဆိုတာကတော့ခင်ဗျားတို့လိုတော့တော့ဘယ်သူမှမတောင်းမှန်ပါပါခင်ဗျားတို့လိုတော့ဘယ်သူမှပေးနိုင်တောင်းပါဘူးတရားမင်းကြီးလာပေးလဲနည်းသေးတယ်ပြောမှန်ပါမပြောပေဘူးလားတရားမင်းကရွှေတော်ပုံပေးတာရွှေဆောင်မှုတလမမပါဘူးဆိုရင်ခက်သေးတယ်မှန်ပါပါဟုတ်ကူလားရွှေတော်ပုံပေးတဲ့ဆောင်မှုတလမမပါဘူးဆိုရင်ရမင်းဆဲအောင်လို့ပြကြမှန်ပါအဲ့အဲ့တော့အလိုတော့ပြည့်နိုင်မှာပြည့်နိုင်ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့အလိုပြည့်မှဆက်လို့ရှိရင်ဒီတရားအာမထုံနဲ့ဟုတ်လားဒီခါလေးအလိုပြည့်မပြည့်ဘေးဆိုင်မနေနဲ့တော့မင်းလောဘမင်းကြောင့်ငါကောင်းကောင်းသိပြီသမုဒ္ဒရာပင်လေရေလိုပဲဘယ်ကရေဝင်မင်းကတော်ပြီတမီပြောတဲ့သမုဒ္ဒရာမဟုတ်ဘူးအဲ့တော့မင်းကြောင့်လည်းကောင်းကောင်းသိတဲ့အတွက်ဒုလုချင်းဒုလုပါတော့မှမင်းတော့သိလိုက်လို့မတော်တော့ဘူးဆိုတာကိုပြင်ကြမှန်ပါဗျာတနေ့ဒါလည်းဒီရှင်းနဲ့ဟုတ်လားဒါနဲ့တော့ဒီပေါ်ရုံနဲ့ဆင်းဘယ်ဟန်ကြတော့နော်တရားဓမ္မတို့ဟန်ကြပါမလားမကြဘူးတဲ့ဟိုငရဲမိဟိုတော့ပြေကြတာငရဲဘွက်ဘွက်ဘွက်ဆူနေတာတော့မျက်စိလွဲထားလွဲကြပါဗျာဟုတ်ဘူးလားအဲဒီတော့ခင်ဗျားတို့ဒီတဲ့မသိတုံးကမသိသလိုနေခဲ့တာကတော့ဖြင့်ကိစ္စမရှိဘူးမှန်ပါပြီပြီးတဲ့အခါကျတော့ပြင်ဖို့ဆင်ဖို့အချိန်ရောက်ပြီမှန်ပါဆိုလိုက်မဆိုလိုက်တရားဓမ္မတို့ကောင်းပြီဒါဖြင့်တရားဓမ္မတို့လူအလုံးတန်ရောစဉ်ကိုစွန့်တဲ့အချိန်သိကြပါဗလားသိပါပါဘုရားဘယ်အချိန်မှာလဲလူပါပါဘုရားအဲအလုံးလုံးတဲ့အချိန်မှာဒကာဓမ္မတို့ဘာမှတန်နေရမရှိနဲ့မှန်ပါဗျာဒါလူတန်ရောစဉ်စွန့်တဲ့အချိန်သာဆုံးဖြတ်ချက်ချပါမှန်ပါဗျာဒီလိုမှဆိုလို့ရှိရင်လဲဒါမှမယုံသေးဘူးဆိုလို့ရှိရင်လဲဖခင်လက်ထက်ကပုံကိုယ်တွေကတရားဟုံးမှလူတန်ရလူဖြစ်နေဝင်เสียတရားဟုံးမှမရှိတော့မှန်ပါဗျာသုတ္တရဏတို့အာယုံများရဘုကမောင်နဲသလားဗျာနဲပါမနဲ့ပါဘူးသူရွှေရမျိုးတွေတွေကောဗျာမနဲ့ပါဘူးအမှန်တန်ကြီးကြဒါကြောင့်တရားဓမ္မတို့ဝေဒနာ၃မျိုးကိုလက်ရှိပါမှန်ပါလက်ရှိတော့ဝေဒနာနိရောဓာသနာနိရောဓာသဘောကျဗလားဒါဖြင့်တဏနိရောဓာဝေဒနာနိရောဓာတဏနိရောဓာဖြစ်ခဲ့တော့တန်ရောစဉ်နိရောဓာဖြစ်တယ်မှန်ပါဖြစ်ပါဒါကလည်းထောက်ခံချက်ပေးနေတယ်မှန်ပါမပေးကြဘူးဖြစ်ပါဗျာကောင်းပြီတဲ့ဥပ္ပကဝေဒနာရှိရင်အဝိဇ္ဇာနိရောဓာဖြစ်တယ်မှန်ပါဒုက္ခဝေဒနာရှိရင်တဏနိရောဓာဖြစ်တယ်မှန်ပါတဘာကြလားအဲဒုက္ခဝေဒနာတို့ဒေါမနတဝေဒနာတို့ရှိလို့ရှိရင်ဖြင့်တရားဓမ္မတို့သောကပရိဒေဝတို့နိရောဓံဖြစ်ဘူးလားဖြစ်ပါပါရှင်းမလားရှင်းပါအဲ့တော့သံလူတန်ရစဉ်နေဘယ်နဲ့နေပြတ်ပါပါဗျာအဲဒီချိန်မှာပြတ်နေတဲ့ချိန်မှာခင်ဗျားတို့ဒီဘာညှော်မှမိလို့ရှိရင်ဒီနာရှင်နေပြောက်မှန်ပါပါတဘာကြလားဒီကြတဲ့ကိလေသာညှော်ကထောက်ဝင်မြန်လို့ရှိရင်လည်းအနာကြွရင်ကြွလာအောင်မနော်မှန်ပါပါသဘောပါကြဒါဖြင့်အာဇီဝကမေးတာရောဘုန်းကြီးကဖြေဖရာဖြေပေးတာနဲ့ဘုန်းကြီးများကိုဇာတကနေပြီးဖရာသခင်ကုရမေယဝုဒ္ဓတေဇာတကထောက်ပြောတာနဲ့အလုံးကျေနပ်ပါလားကျေနပ်ပါဗျာလူဟာအလုံးလုံးနေရင်လူကံရောစဉ်စွန့်တာပဲမှန်ပါဗျာဝိပဿနာအလုံးလုံးနေရင်နော်မှန်ပါဗျာအလုံးမလုံးတဲ့အချိန်ပြန်လူကံရောစဉ်ဘယ်တော့မှမကင်းဘူးမှန်ပါဗျာကဲမှမကင်းပါဗျာလူစရာကရာဝါသောဘုကိစ္စောလို့ခင်ဗျားတို့ကတော့နှုတ်ကိုတက်လို့ဝင်တွေ့ရမှာပေါ့ဗျာဒါကြွသွားနေကြလမ်းကစကားရထားတာအပေသွားနေကြလမ်းကရထားတဲ့စကားသဘောကျဗလားအဲ့ဒီကဲတော့ရထားတဲ့စကားဖြစ်နေတော့ဘုန်းကြီးတို့တရားဓမ္မတို့ဘုကိစ္စောဆိုတဲ့ဥစ္စာကဘဟုကများတာကိစ္စကအလုတ်ပေါ့ဗျာဒီလူဆိုတာများသောကိစ္စအလုတ်ရှိတယ်ဥက္ကမောင်ဒီလေးပဲမရရပါဗျာဒါဖြင့်ဘုကိစ္စမက္ခဓိကမတာနိဝရဏဘုရားကဟောချက်ဘုကိစ္စဘုကိစ္စများသောပုဂ္ဂိုလ်သည်မက္ခဓိကမတာမဲ့ရခြင်းဝါနိဗ္ဗာန်ခြင်းနိဝရဏတားတာပဲဟောခင်ဗျားတို့ကလည်းဂုဏ်ယူတယ်ဘုရားကလည်းမက်ဖို့တားတယ်ခင်ဗျားတို့ကကိစ္စတွေများလို့ဒီနေ့တရားနာမလိုက်နဲ့အထုံမာလေးတောင်းမှကျုပ်ဖြင့်အချိန်ပြောင်းလိုက်ရတယ်ဒီလိုနဲ့ကောင်မရှိဘူးလားရှိပါအဲ့တော့ဘာပါလိုက်နေကဓမ္မလဲမက်တာရာမြို့သုံးကတော့မရင်ဘူးလားရင်ပါရင်တာပေါ့ဥပ္ပိတ္တလူစုကမင်းတို့ဒီလောက်လှုပ်ရှုပ်တာကွာသရိယာရာတော်တော်သေးအမလေးဟုံးလှုပ်တာတော့မဟုတ်သရိယာရာမြောက်ပေးနေလှုပ်တာမဟုတ်သေးဘူးသရိယာရာဘယ်နဲ့နေတော့မြောက်ပေးနေသေးတယ်ဆိုတော့အယူဘုံတိမြောက်တာဟုတ်ကဲ့လားအဲ့တော့တရားဓမ္မတို့ဒီပြန်ကိစ္စကိုကိစ္စတွေမသွင်းပါနဲ့ဒီကိစ္စကတရားဓမ္မတို့အမှန်အရေးကြီးတဲ့ကိစ္စလို့ဆိုတာကယနေ့လေးစားဆိုတာသိပလားသိပါဘူးခိုင်းတာဖြင့်ဒါပြေသွားပြီနော်မှန်ပါဘူးကဲလူဟာလူတန်ရစေမစွန့်ဘဲနဲ့နတ်တော်သူတွေရောက်နိုင်မှာမလားရောက်နိုင်ပါဘူးဒီကြရလို့သမုဒိယတန်ရစေကသာသာချိုးချိုးပေးချာမှန်ပါဘူးဘယ်လိုပေးလိုက်ပါလဲသာသာချိုးချိုးပေးချာရှင်းစမ်းတယ်ကဓမ္မတဲ့တန်ရစေမစွန့်ဘဲနဲ့လူတန်ပေးကမ်းပေးတယ်ကလည်းနင်းညာတော့လေတဲ့သားတွေကျွေးသမီးတွေကျွေးဥဌာဏဖြစ်တယ်ကွကျွေးတယ်ကျွေးအစရှိသေးတယ်ဥက္ကမောင်ကြီး
သူတီတော့သူကရောက်သေးတာဟုတ်ရဲ့ကိုထိုးချောင်းမယ်နေရာမအဲ့ဒီနေရာလမ်းမဆုံးတဲ့နေရာမသူကတွန်းတောင်ပြလိုက်သေးမှန်ပါဘူးရှင်းမလားရှင်းပါဘူးဒါပြန်ဘုန်းကြီးတွေကဓမ္မတွေရောဒီစကားနှလုံးမှာအတော်ကြီးကြီးတယ်ကြီးပါပါဘုရားမှတ်ကောမှတ်မိကြမှန်ပါဘူးကောင်းပြီတခါဒီပုံနာကစွတ်တို့အတွက်ဒီမှာတော်တော်မေးပေးတယ်သုံးခုမြောက်မေးပြန်တယ်တဲ့အရှင်မယားတဲ့အခုဒိဋ္ဌိကြီးချရောက်အာဇီဝကတွေရှိပါတယ်တဲ့အဲ့ဒီအာဇီဝကတွေများသေတော့သူတည်များရောက်တာအရှင်ဖျားခொနဲ့ကပြောတဲ့ညာနဲ့တွေးကြည့်စမ်းပါငါတဲ့90တကဘာတွေးကြည့်တယ်တကဘာလည်းမကမှန်ပါ90တကဘာဆက်တွေးတယ်အာဇူကဆိုတဲ့လူမိစ္ဆာဒိဋ္ဌိရှိတယ်တရားမှသူတည်ရောက်တာမတွေးဘူးကအပယ်ကြီးရောက်တာပဲရိပ်မိဗလားသူတည်ရောက်တာတရားမှမတွေးဘူးလေ90တကဘာတွေးကြည့်တယ်ရကိုမရဘူးတဲ့ဒကာဓမ္မတို့တပတ်ကြအဲ့တော့အာဇီဝကအယူတွေကိုလည်းခင်ဗျားတို့မှာတော့မရှိပါဘူးဒါမေးလို့သာဖြေရင်းဖြစ်ပါတယ်ဒါဖြင့်တဲ့ဒီပုံနာကအမတမ်းမှသူရှင်ဘုရားတဲ့ရှင်ဘုရားသာလင်အမှန်လဲသည့်အမှန်လဲဖြေအမှန်လဲကောင်းတဲ့အတွက်ရှင်ဘုရားမှာတပတ်အခုပြောတဲ့အလုံးနှစ်ခုမှာတပတ်ရှော့ရှော့လှုပ်ခြင်းလဲပုံမှာလူ့တန်ရစဲမရှိဘဲနဲ့သူတည်းရောက်ကြောင်းလှုပ်ရုံပဲတင်းတင်းဒုက္ခကြောက်တဲ့ပုဂ္ဂိုလ်ဖြင့်တဲ့လူ့တန်ရစဲကိုအလုံးနဲ့စွန့်ပြီးတဲ့ကာလဒုက္ခခသိင်းကြီးနဲ့နိဗ္ဗာန်ရောက်အောင်လုပ်ဖို့ပဲဒါပဲကိုယ်ဝေရာရှိတော်တယ်ဗျာတပည့်တော်ဖြင့်ကျေးဇူးတင်လို့မဆုံးဘူးဆိုပြီးပုံနာဝတ်ချပြီးပြန်တယ်မှန်ပါဗျာရိပ်မိဗလားရိပ်ပါကဲခင်ဗျားတို့လည်းဒီတိုင်းလောက်ရလိမ့်မယ်မှန်ပါဗျာတင်းနာမလောက်မှလားနှစ်နာမလောက်မှလားတင်းနာမလောက်ပါဗျာအဲတေချာလောက်ဖြစ်မှတော့မူလားဖြစ်နေဦးမယ်မှန်ပါဗျာတေချာလောက်ဖြစ်မှကဲယနေ့ဒီရင်တော်ကြစို့မှန်ပါဗျာ